ဒီနေ့ဒါသနာဒကရ2568ခုကောဇာဒကရ1386ခုဟုဒုဒေမန္တနေလာယတိသုံးလပြည့်ချော6ရက်နေ့28ရက်မာလ2024ခုမင်္ဂလာရှိတဲ့နာနေခင်ချိန်ပေါ့ရစင်နိုင်ငံမြန်မာနေထိုင်ကြတဲ့ Quantum မြန်မာ Foundation ကမြန်မာပေါင်းသူတို့ကောင်းတို့ကဆင်ခြင်ပါတော့မြန်မာတပင်၌ဟောကြားတော့မြန်မာဝိပဿနာဆိုင်ရာတရားဒေသနာတော့ဒီတရားတော်ကိုမဟောကြားမနာချသည်မီတရားတော်ပိုင်ရှင်ဖြစ်တဲ့ဘုရားရှင်ကိုယ်တော်မြတ်ကိုဥစွာပထမမောတ္တဒါဒါဟုတ်ပြန်ရုပ်စုပူဇော်ပါမယ်။ဒါကြောင့်အားလုံးသောဓမ္မပေါင်းသူတော်ကောင်းတို့ဘုရားရှင်ရဲ့ဂုဏ်တော်ကျေးဇူးတော်ကိုအာရုံပြုပြီးတော့ကြည်ညိုလိုက်ကြရအောင်။အရဟတောတထောင်ငါးရာကိလေသာယံသူဓမ္မကင်တော်မူတပ္ပဝိထာတော်။အရဟတောတထောင်ငါးရာကိလေသာယံသူတို့ကိုအောင်တော်မူ၌တော်မူတတ်တော်မူတပ်ပါဝိထသောအရဟတောလူမင်းနမင်းဗြဟ္မာမင်းတို့၏လူတံဝေယပစ္စည်းလေးပြားနှင့်တကားအယုအတိပြုခြင်းလေးပြားပြုခြင်းမိဝေခြင်းစည်းကဲ့ခြင်းအာကိုအာထာပြုခြင်းတို့ကိုခံတော်မူတပ်ပါဝိထသောအရဟံတောစေကွေယယနိုင်ဘူမူယာနှုတ်မူယာစိတ်မူယာတို့ဖြင့်ကောင်းမှုမန္တမြာကိုပြုတော်မူမူတပ္ပဝိထသောယောတော်မူမူတပ္ပဝိထသောဉာဏ်စီတော်မူမူတပ္ပဝိထသောသံဃဝါတော်ဣန္ဒရိယဓမ္မယတ္တသီရိသမ္မာပြတ္တမြင့်တွင်ဘုံတော်၆လနှင့်ပြည့်စုံတော်မူတပ္ပဝိထသောသမ္မာသမ္ဗုဒ္ဓတဒုက္ခသစ္စာသမုဒယသစ္စာမေဃသစ္စာနိရောဓသစ္စာဟုဆိုသောသစ္စာ၄ပါးတို့ကိုကိုယ်တော်တိုင်သာလျှင်ထိုးထွင်း၍သိမြင်တော်မူတပ္ပဝိထသောတတတာတိတတလောကရန္တလေမုံတိုင်းဝေလေအေမယိုင်ကြောက်စံတိုင်းကဲ့သို့ထိုင်ခန့်သောတာတိကုန်နေတိပြေဆုံးတော်မူတပါဝိထသောသူဘုံတော်ချုပ်ပါသခင်သဗ္ဗညုမြတ်စွာဘုရားအမကံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဖြစ်ကြကုန်သောယုံနန္ဒဖျာငါခန္ဓာကိုသူငါတမ္ပုဝေကျွန်ုပ်တို့အားနမောဘုရားဟောတရားနာပေးရန်ကြွ၍အန္တရေကင်းခြင်းဟောလို့သောတရားတော်မြတ်ဤရဟန္တာဘုဘောင်ပြီးဆုံးသို့ရောက်ပါစေခြင်းကြောင့်ငါကိုယ်နှုတ်နှလုံးသုံးပါးပြောင်းပြော့မံကိုလျော၍အတော်ယူကျူလက်ဆုံမိုး၍ယခုမန်လျှော့ကတော့ခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမြတ်စွာဘုရားနာသာဓုနာသာဓုသာဓုပါတရားဘုရားတို့ကရမပေါင်းသူတော်ကောင်းတို့အမိတို့အပါယမြတ်တသောယိရိယဘုဒ္ဓဖြင့်တရားဓမ္မကိုနောက်နိုင်ကြပါ၏။ဒီနေ့ကွမ်တမ်ဓမ္မဖောင်ဒေးရှင်းဓမ္မပေါင်းသူတော်ကောင်းတို့ရဲ့ချုပ်ထားချက်အတိုင်းပဲဦးဇင်းတို့ဖော်တွေ့ရမှာသင်ကြားပြသနေတဲ့တရားဓမ္မဆိုင်ရာသမထဝိပဿနာဘာဝနာကျင့်စဉ်ဆိုင်ရာဟုတ်ပြီဘေဘုလျှောက်ထားတဲ့အတိုင်းပဲကျွန်တော်အရောင်းတော်ဓမ္မပေါင်းတော်ကောင်းတို့အတွက်ဤရှိစရာ
ရှင်ကြံပွားများအားထုတ်ထားရမယ်ဗုဒ္ဓရဲ့ရှင်းစဉ်သမထဝိပဿနာရှင်းစဉ်နဲ့ပတ်သက်တာတွေကိုရှင်းရခင်ဘက်ကလည်းပဲအထိုင်လျောက်ဟောပြောထားခဲ့ပါတယ်ယခုလည်းပဲကျွန်တော်သာသနာမှာအဖို့နိဗ္ဗာန်ရဖို့အတွက်သန္တရာမှာထွံ့မြောက်ကြောင်းဒုက္ခအလုံးကင်းကျင်းကြောင်းဖြစ်တဲ့သီလသမာဓိပညာဆိုင်ရာကျင့်စဉ်တွေကိုဆက်လက်ပြီးတော့ဒီစရာလေးတွေကိုဆက်လက်ပြီးတော့ဉာဏ်နဲ့ဟောပြောပေးသွားမှာဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားဆုံးမတဲ့ဆုံးမတွေထဲကသန္တရာနဲ့ပတ်သက်လို့မြတ်စွာဘုရားဆုံးမထားတာရှိတယ်အနတမခောယံဘိက္ခဝေတန်တာရောပုပ္ပကောတိနာပညာယတိတဲ့အလုံးစုံမှာပေါင်းသူတော်ကောင်းတို့သိရှိပြီးဖြစ်တဲ့အတိုင်းပဲသစ္စာပြဟောပြောချက်အရဝိဇ္ဇနုတို့တွေအလုံးစုံမှာပေါင်းသူတော်ကောင်းတို့တွေခြင်းတယ်ခဲကြရတဲ့ဘာတန္တရာကြီးဟာပုပ္ပကောတိနာပညာယတိဆုံးပိုင်းချမထင်ဘူးတဲ့အဲ့တော့မြတ်စွာဘုရားရဲ့ညတော်နဲ့လမ်းမျောပြီးတော့သဗ္ဗညုတညတော်ဖြင့်လမ်းမျောပြီးတော့ကြီးလိုက်တာဥစဉ်တို့ပါဝင်အလုံးစုံဓမ္မပေါင်းသူတော်ကောင်းတို့ရှင်လေဖြစ်တဲ့ဘောတန္တရာရဲ့သာအပိုင်းချဟာအစမထင်မြောက်အောင်ပဲထအစမထင်တော့အောင်ပဲဒီလျာခဲ့တယ်အဝိဇ္ဇာနိဝရဏအဝိဇ္ဇာနိဝရဏနာတတနာတဏတံယောဇနာနာတန္တာဝိတံနန္တရန္တံဝိဇ္ဇာဆိုတဲ့နိဝရဏတွေကလည်းပိတ်ဖုံးကစီးပြီးတော့နေတယ်တဏဆိုတဲ့နှောင်းစဉ်ကြိုးတွေကလည်းနှောင်းဖွဲ့ပြီးတော့နေတဲ့အတွက်ကြောင့်အလုံးသောဘာမပေါင်းတို့ကောင်းတို့ဇင်တို့ပါဝင်အလုံးသောတို့တော်ကောင်းပေါင်းတို့ကျင့်လဲခဲ့ရတဲ့ဘောတန္တရာကြီးဟာအစမထင်တော့အောင်ပဲရှင်းလင်းခဲ့တယ်လို့မြတ်စွာဘုရားရဲ့သုမာယာသိရှိခဲ့ကြရတယ်အဲ့တော့ကောင်းပြီဘောတန္တရာရဲ့အစဟာတကယ်သမေတ္တာညာနဲ့လမ်းမျောပြီးတော့ကြီးစုလိုက်တာတောင်တန္တရာရဲ့အစအပိုင်းခြားကမထင်တော့အောင်ရှင်းလင်းရတယ်ဆိုတော့သင်တို့ပါဝင်အလုံးစုံဓမ္မပေါင်းသူတို့ကောင်းသူတို့ရဲ့အနေနဲ့သန္တရာရဲ့အဆုံးပိုင်းခြားရာကယောနော်ဓမ္မပေါင်းသူတို့ကောင်းသူသန္တရာရဲ့အဆုံးပိုင်းခြားကိုမြင်ရပြီလားလို့ပြောဖြစ်မယ်မမြင်နိုင်ပါဗျာအေးနော်အဲ့တော့သန္တရာရဲ့အစပိုင်းခြားကတော့စမထင်လောက်ရှိတယ်ဆိုတော့ဟုတ်ပြီနော်သန္တရာရဲ့အဆုံးပိုင်းခြားကိုထင်ပြီးသားဆိုလို့ရှိရင်မြတ်စွာဘုရားကဒီဟောဘာလာနာတန်တာတော်သတ္တမံအဝိဇ္ဇာနာတံတဲ့အကယ်၍အရှင်ပုဂ္ဂိုလ်တွေဟာဘာလာတွေဖြစ်ကြမယ်ဆိုရင်တော့သန္တရာရဲ့အဆုံးပိုင်းခြားလည်းထင်မှာမဟုတ်ဘူးသန္တရာရဲ့အဆုံးပိုင်းအစအပိုင်းခြားဟာအစမထင်တော့ဘူးရှင်းလျားတယ်လို့ပဲမိမိတို့မှာဘာလဖြစ်ကြောင်းလက္ခဏာတွေနဲ့ရှင်းနေဦးမယ်ဆိုရင်လည်းတန်ត្រာရဲ့အဆုံးပိုင်းခြားဟာရှင်းနေဦးမှာပဲအဆုံးကိုမထင်နိုင်အောင်လောက်အောင်ဖြစ်နေကြောင်းပါလက်စွာပြကလည်းသူမိန့်ထားတာလည်းရှိအဲ့တော့အစဟာတန်ត្រာရဲ့အစဟာမထင်ဘူးဆိုတော့ဖះပြောတဲ့အတိုင်းသိခဲ့ရပြီသန္တရာရဲ့အဆုံးပိုင်းခြားထင်ဖို့ဆိုရင်ဥစဉ်တို့ဘာဖြစ်ဖို့လိုလဲဆိုရင်ပန္ဒိတာဖြစ်ဖို့လိုတာပေါ့မြတ်စွာဘုရားကမင်္ဂလာသုတ်တော်မှာဟောထားတဲ့ဘာလပန္ဒိတာဆိုတာရှိတယ်မင်္ဂလာသုတ်တော်မှာပါတဲ့ဘာလပန္ဒိတာလူမိုက်ဖြစ်ကြောင်းပညာရှိဖြစ်ကြောင်းတရားတော်စီတွေကဘာလဲဆိုရင်သရဝါတွေရဲ့ပျက်စီးဖို့အတွက်ပြောဆိုတယ်ပြုလုပ်တယ်ကြံစည်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေကဘာလပဲတဲ့တတဝအောင်ပျက်စီးကြောင်းကိုပြောဆိုပြုလုပ်ချမ်းအားထုတ်လူယုတ်ပါပါလကားလို့ဒီလို
မင်္ဂလာသုံးပါဟောတာရှိဒါဘာလောက်ဘဝတွေပျက်စီးဖို့အတွက်လောကကြီးပျက်စီးဖို့အတွက်ပြောဆိုတယ်ပြောလဲပြောဆိုတယ်ဘဝတွေရဲ့ပျက်စီးကြောင်းကိုပြုလဲပြုလုပ်တယ်ဘဝတွေရဲ့ပျက်စီးကြောင်းတွေကိုကြံလဲကြံစီတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဟာဘာလတွေပဲလူမိုက်တွေပဲတဲ့အဲ့တော့ဘောင်းပြန်အနေနဲ့ပန္နိတပညာရှိဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲတတဝအပေါင်းជីវအကြောင်းကိုပြောဆိုပြုလုပ်ပြောဆိုပြုတဲ့ကြံစီတဲ့လူမြတ်ပန္တိတာတဲ့လူမိုက်ကတော့တရားတွေပျက်စီးကြောင်းပြောတယ်ပြုတယ်ကျင်တယ်ပန္တိတာဆိုတဲ့ပညာရှိပုဂ္ဂိုလ်တွေကြတော့တရားတွေရဲ့အကျိုးជីវအကြောင်းလောကအကျိုးជីវအကြောင်းသာသနာတော်ရဲ့အကျိုးជីវအကျိုးအကြောင်းပြောလဲပြောဆိုတယ်ပြုလေပြုလုပ်တယ်ဘဝရဲ့ជីវအကြောင်းလောကရဲ့ជីវအကြောင်းသာသနာတော်ရဲ့ជីវအကြောင်းကိုကျန်လဲကျန်စီတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကြီးဟာပညာရှိပုဂ္ဂိုလ်ကြီးပဲပန္တိတပုဂ္ဂိုလ်ကြီးပဲလို့ဒါမင်္ဂလာတုံးပါမြတ်စွာဘုရားဟောထားတယ်ဘာလနဲ့ပန္တိတအဲ့တော့ဒီကောဘာလနာနန္တာရောတတ္တမအဝိဇ္ဇာနာတံတဲ့သူတို့ကောင်းတရားကိုမသိတဲ့ပုဂ္ဂိုလ်တွေသူတို့ကောင်းတရားကိုနားမလဲတဲ့ပုဂ္ဂိုလ်တွေဟာနော်သန္တရာရဲ့အဆုံးပိုင်းချာရှိဦးမှာပဲအဲ့တော့ဒီမှာဘာလပန္နိတဘယ်လိုပုဂ္ဂိုလ်ကိုဘာလလို့ဆိုတာလဲဘယ်လိုပုဂ္ဂိုလ်ကိုပန္နိတလို့မြတ်စွာဘုရားကဘာလဒီသုတ်တံမှာညွှန်းတယ်ဆိုလို့ရှိရင်အဲ့မှာမြတ်စွာဘုရားကဘာလပန္နိတသုတ်မှာရှင်ပုဂ္ဂိုလ်ကြီးဟာမြတ်စွာဘုရားဟောထားတဲ့သစ္စာ၄ပါးတရားတော်တွေကိုနားလည်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကြီးဟာပန္နိတတွေပဲသစ္စာ၄ပါးတရားတော်တွေကိုမသိနားမလဲတဲ့ပုဂ္ဂိုလ်ကြီးဟာတော့ဘာလပုဂ္ဂိုလ်ကြီးပဲတဲ့အဲ့တော့ဘာလပုဂ္ဂိုလ်ဟာသန္တရာရဲ့အဆုံးပိုင်းခြားဟာလည်းထင်မှာမဟုတ်ဘူးသန္တရာရဲ့အစဟာအစမထင်တော့အောင်ရှိသလိုပဲသစ္စာ၄ပါးတရားတော်တွေကိုဟုတ်လားနားမလဲတဲ့လူမိုက်တွေဟာလေဒီသန္တရာရဲ့အဆုံးပိုင်းခြားဟာအဆုံးမထင်အောင်ဖြစ်နေဦးမှာပဲအဲ့တော့သစ္စာ၄ပါးတရားကိုသိရှိနားလည်တဲ့ပညာရှိပုဂ္ဂိုလ်တွေကတော့ပညာရှိပုဂ္ဂိုလ်တွေအနေနဲ့ကတော့သန္တရာရဲ့အဆုံးပိုင်းခြားဟာနော်ဒါဘယ်လိုဖြစ်မလဲဆိုတော့သန္တရာရဲ့အဆုံးပိုင်းခြားကိုမိမိတို့လမ်းမျောပြီးတော့ကြည့်လို့ရနိုင်တာပေါ့သောတာပတ္တိမေသောတာပတ္တိဘူသကတာဂามိမေသကတာဂามိဘူအနာဂามိမေအနာဂามိဘူအရတမေအရတဘူဒီမဲ့လေးဘူဆဲသွားကြတယ်ပုဂ္ဂိုလ်တွေကတော့သန္တရာရဲ့အဆုံးပိုင်းခြားကိုထင်နေပြီးဖြစ်တာပေါ့သောတာပန်ဖြစ်ပြီးဆိုရင်နော်သူ့ရဲ့သန္တရာရဲ့အဆုံးပိုင်းခြားကိုလမ်းပြီးတော့မြင်လို့ရပြီသန္တရာရဲ့အဆုံးဟာသောတာပန်ပုဂ္ဂိုလ်တွေအတွက်တော့ခဏဘဝအပြည့်မပိုးတော့ဘူးအလွန်ဆုံးခဏဘဝထက်လွန်ပြီးတော့သန္တရာမှာထက်ပြီးတော့မကျင်လည်ရတော့ဘူးဆိုရင်ဒါသူ့ရဲ့သန္တရာရဲ့အဆုံးပိုင်းခြားထင်နေပြီပေါ့ယန္တာပုဂ္ဂိုလ်တွေရတမဲ့အရတဖို့ဆောက်သွားကြတဲ့ပုဂ္ဂိုလ်တွေအနေနဲ့ကတော့ဖြင့်သစ္စာ၄ပါးတရားကိုအလုံးသိနားလည်ပြီးဖြစ်တဲ့အတွက်သစ္စာ၄ပါးတရားနဲ့ပတ်သက်လို့ဟာလား အဖို့နိဗ္ဗာန်ရဖို့နဲ့ပတ်သက်လို့သန္တရာထွံ့မြောက်ကြောင်းနဲ့ပတ်သက်လို့ဆက်လက်ပြီးတော့ကြင့်ကြံစရာအားထုတ်စရာသူ့မှာလုပ်ငန်းကိစ္စမရှိတော့ဘူးကတံကရဏီယနာပရံဣဋ္ဌထာယနောတတ္ထပံပြုပယနော်အဖို့နိဗ္ဗာန်ရဖို့အတွက်လုပ်ငန်းကိစ္စသူ့မှာမရှိတော့ဘူးဆိုရင်ယန္တာဖြစ်တဲ့ပုဂ္ဂိုလ်ကတော့ဒီဘဝဟာနောက်ဆုံးပဲသန္တရာရဲ့အဆုံးဟာသန္တရာရဲ့အဆုံးပိုင်းခြားဟာထင်နေပြီးဖြစ်တာပေါ့အဲဒါကြောင့်ဦးဇင်းတို့တရားဓမ္မတို့တို့ဒီသန္တရာရဲ့အစဟာနော်တစ္ဆာလေးပါမသိတဲ့အတွက်ရှင်းပြခဲ့ကြရည်အစမထင်တော့သန္တရာရှင်းပြခဲ့ရည်အဲ့တော့သန္တရာရဲ့အဆုံးပိုင်းခြားထင်နိုင်ဖို့အတွက်မြတ်စွာဘုရားဟောဖော်ညွှန်ကြားဆုံးမထားတဲ့တရားတော်တွေတစ္ဆာလေးပါတရားတော်တွေကိုသိရှိအောင်
သာတိအနေနဲ့လေ့လာရမယ်လေ့လာတဲ့အတိုင်းလည်းပဲလက်တွေ့ဟုတ်လားကျင့်သိအနေနဲ့လည်းပဲကျင့်ကြံပွားများအားထုတ်ရဒီလိုကျင့်ကြံပွားများအားထုတ်ကြမယ်ဆိုရင်သစ္စာပြဟောကြားတဲ့ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဆိုတဲ့သစ္စာ၄ပါးကိုနားလည်ပြီးအခါလသန္တရာရဲ့အစုံပိုင်းခြားဟာသင်ရှားပြီးဖြစ်နေကြမှာဖြစ်တယ်။ဒါကြောင့်မလို့သန္တရာရဲ့စုံပိုင်းခြားကိုထင်နိုင်ဖို့အတွက်ဒုက္ခသန္တရာတွေဒုက္ခဆက်ဝိုင်းတွေဟုတ်လားပြတ်တောက်ဖို့အတွက်သန္တရာဆက်တွေပြတ်တောက်ဖို့အတွက်ရရှိနေလောကထဲမှာပွင့်ထွန်းကြရတယ်သစ္စာတရားတွေကိုဟောဖော်ညွှန်ကြားဆုံးမကြ။အဲဒါကြောင့်ဘုရားရှင်တို့သိရှိတဲ့တရားတော်တွေဆိုတာကပြီးစရာမှရင်ဉာဏ်နဲ့မသိနိုင်တဲ့တရားဘာမှမရှိဘူး။သိတော်လည်းပဲသိတဲ့တရားတော်တွေထဲကဟောကြားတဲ့တရားဆိုတာအနှံ့ငယ်လေးရှိတယ်။အားကြောင့်လဲဆိုတော့အခြားခြားတရားတွေဆိုတာသစ္စာပြသိပေမဲ့မဟောရတာကတော့သန္တရာထမြောက်ကြောင်းတရားတွေမဟုတ်တဲ့အတွက်သစ္စာ၄ပါးနဲ့ဆက်ဆက်တဲ့တရားတော်တွေကိုပဲမြတ်စွာဘုရားကအဓိကဦးစားပေးပြီးတော့ဟောရ။အဲဒါကြောင့်ဓမ္မခန္ဓာ74တော့နေကေက9ရက်ပိဋကက3ပုံဓမ္မခန္ဓာက74တော့အဲတော့မြတ်စွာဘုရားဟောကြားတဲ့တရားတော်တွေအလုံးဟာသစ္စာဝိနိမုဒ္ဓောဓမ္မနာမလက်တိတဲ့သစ္စာ၄ပါးကနေလွတ်တဲ့တရားတော်ဆိုတာမရှိဘူး။အဲကြောင့်သစ္စာ၄ပါးနဲ့ဆက်တဲ့တရားတော်တွေကိုပဲမြတ်စွာဘုရားကဟောရ။ယင်းတိုင်းတော်တော်မှာရှိတဲ့သိရွတ်တွေကတော့မရေမတွက်နိုင်လောက်အောင်များပါပဲ။မြတ်စွာဘုရားဟောထားတဲ့တရားတော်တွေကတော့မြတ်စွာဘုရားရဲ့လက်တော်မှာရှိတဲ့သိရွတ်ကလေးလောက်ပမာဏလောက်ပဲမြတ်စွာဘုရားကဟောကြားရတယ်။အဲကြောင့်လေအခြားခြားအရာတွေကသစ္စာ၄ပါးနဲ့မဆက်ဆက်လို့သန္တရာထွမြောက်ကြောင်းနေမဟုတ်လို့တဲ့အဲဒါကြောင့်မလို့အခုမြတ်စွာဘုရားရဲ့သာသနာတော်နဲ့အကျုံတို့နော်မြတ်စွာဘုရားရဲ့သာသနာတော်နဲ့အဆုံးအမတွေကိုလိုက်နာကြင်ကြံပွားများအားထုတ်နိုင်တဲ့ခွင့်ရေးတွေရှိတဲ့ခါကာလမှာသစ္စာ၄ပါးနဲ့ဆက်တဲ့တရားဓမ္မတွေကိုအလုံးတက္ကမအပေါင်းသူတော်ကောင်းတို့နားလဲနားဝကြရမယ်လက်တွေ့မိမိတို့စွမ်းနိုင်သမျှမြတ်စွာဘုရားဟောကြားထားတဲ့အတိုင်းမြတ်စွာဘုရားပေးထားတဲ့စည်းကမ်းနည်းလမ်းအတိုင်းနိုင်နိုင်တော့အားထုတ်ကြမယ်ဆိုလို့ရှိရင်တဲ့သန္တရာရဲ့အဆုံးပိုင်းခြားကိုနော်မြန်မြန်ထင်နိုင်တဲ့အစာလေးပါတရားကိုမျက်မှောက်ပြုကြမှာဖြစ်တယ်အဲဒီတော့ဘာဆိုတော့ဘုရားထုတ်လုပ်ထားတဲ့ဒီကျင့်စဉ်တရားတော်တွေတဲ့ကအញ្ញပါဠိတက္ကရာတိကဒီမှာထုတ်လုပ်ထားတဲ့ဆုံးမလေးကိုရှင်းဥစွာနောက်ကြည့်ကြတာပေါ့နော်အဲတော့သစ္စာလေးပါးတရားနဲ့ပတ်သက်လို့မြတ်စွာဘုရားကအပရိဇာနနာတုတ်တံမှာဟောကြားထားတာရှိအဲဒီအပရိဇာနနာတုတ်တံမှာလာတဲ့ကောင်းထုတ်ချက်ကလေးကိုထုတ်လုပ်ပြီးတော့နည်းနည်းလေးပြောပြပါမယ်တောင်ပိုင်းကျော်ဒုတိယတွဲသာမျက်နှာ149 150အဲဒီမှာမြတ်စွာဘုရားကဘလို့ဆုံးမထမ်းသလဲဆိုရင်ဒါပံဘိခဝေနဗိဇာနံအပရိဇာနံအဝိရာဇယံအပဇဟံအပဘောဒုက္ခခေယယသဗ္ဗံသာကောဘိခဝေအဘိဇာနံပရိဇာနံဝိရာဇယံပဇဟံပဘောဒုက္ခခယာယတဲ့ဒီပါဠိတော်ကမြတ်စွာဘုရားနာယုပါဠိတော်မှာဟောကြားထားတဲ့အဆုံးအမတွေဖြစ်ပါတယ်ဒီဘေကတော့အလုံးစုံသောခန္ဓာ၅ပါးရုပ်တရားတို့ကိုယုတ်တရားနံတရားတို့ကိုညာတပရိညာဒီရဏပရိညာပဟာနပရိညာဆိုတဲ့ပရိညာပညာသုံးမျိုးတို့ဖြင့်ထိုးထင်းမသိခဲ့သောပိုင်းပိုင်းခြားခြားမသိခဲ့သောထိုလုံးစုံသောခန္ဓာ၅ပါးယုတ်တရားတို့အပေါ်၌ဝေတာမမောနေသောတဏှာတရားကိုပဟာနပရိညာဖြင့်
မပယ်စွန့်နိုင်ခဲ့သောသန္တရာဝဆင်းဒုက္ခရဲ့ကုန်ခြင်းကမထိုက်ဘူးတဲ့အဲ့တော့ပြောင်းပြန်နေနဲ့မဇ္ဈိမဘုရားကတမန်စာကိုဘေကဝေပိဇာနာပရိဇာနာဝိရဇယံပဇဟံဘာဘောဒုက္ခခရယအလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားတွေကိုညာတပရိညာဖြင့်ထိုးထွင်းသိခဲ့သောတိရဏပရိညာပညာဖြင့်ပိုင်းပိုင်းခြားခြားသိခဲ့သောအာဟာရပရိညာပညာဖြင့်ထိုအလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားတို့ပေါ်၌ပဒမမောနေသောတဏတရားကိုပယ်စွန့်နိုင်ခဲ့သောသန္တရာဝဆင်းရဲဒုက္ခကိုကုန်ခြင်းကထိုက်၏တို့ဒါမြတ်စွာဘုရားကိုတော်တိုင်းဟောကြားဆုံးမထားတာရှိတယ်အဲ့တော့အဲ့ဒီအပရိဇာဏတော့မှဘုရားရှင်ဟောထားတဲ့အတိုင်းပဲသန္တရာဝဆင်းရဲဒုက္ခကနေအပြစ်တိုင်လွတ်မြောက်လို့တဲ့ယောဂဝဆရာပုဂ္ဂိုလ်မှန်ရင်ယောဂဝဆရာပုဂ္ဂိုလ်မှန်တယ်မြတ်အလုံးသောခန္ဓာ၅ပါးယုတ်တရားနံတရားတွေကိုပရိညာပညာဘယ်နှမျိုးဖြင့်ပိုင်းပိုင်းခြားခြားပြီးအောင်ကျူးစားမလဲပရိသုညံးာပါပညာ၃မျိုး၃ပါးเนาะညာတပရိညာဒီနပရိညာဘာနပပါရိဟညာာစီတားချက်မှာလဲဒါပြောထားတာရှိเนาะညာတပရိညာဖြင့်သိရမယ်တရားတွေဒီနပရိညာဖြင့်ပိုင်းခြားသိရမယ်ဝိပဿနာကမ္မဌာန်းကျင့်စဉ်တွေဘာနာပရိညာဖြင့်ပိုင်းခြားသိရမယ်ဝိပဿနာဉာဏ်စဉ်တွေเนาะအဲ့လိုမျိုးပရိညာဉာဏ်ပညာ၃မျိုးဖြင့်ပိုင်းပိုင်းခြားခြားကကနနသိအောင်ဥစဉ်တို့ဓမ္မပေါင်းသူတို့ကောင်းတွေစူးစမ်းပွားများအားထုတ်ဖို့မလိုဘူးလားစူးစလမ်းိုပွအားပ်မပျါာတအယ်ားခထင်ုဗတ်ဖျို့าတွေเนาะအဲ့တော့ပရိညာပညာ၃မျိုးဒါတွေကဘာလဲဆိုရင်เนาะဆက်လိုက်ပြီးတော့ဒါဥစဉ်အဲ့တော့သင်သင်သင်လို့ပြောပေးပါမယ်เนาะအဲ့ဒီပိုင်းတွေကိုတစ်ထိုင်ထဲမှာအားလုံးကောင်းအောင်ဒီပရိညာပညာ၃မျိုးကိုလေးစိတ်ပြောဖို့ကတော့တိုင်တိုင်းမှာတော့ပြောဖို့အချိန်မရဘူးเนาะဒါအကြောင်းဆက်ရင်ဆက်သလိုဒီပရိညာ၃မျိုး၃ပိုင်းဖြင့်ဒါပိုင်းခြားပြီးတော့ဒီပုံတွေကိုဆက်လက်ပြီးတော့ပြောပေးမှာเนาะအဲ့လိုခန္ဓာ၅ပါးယုတ်တရားနံတရားတွေကိုပရိညာပညာ၃မျိုးဖြင့်ပိုင်းပိုင်းခြားခြားခါခါနနသိဖို့ကျိုးပန်းတဲ့နေရာမှာအဲ့တော့ဦးဇင်းတို့တွေအလုံးစုံမပေါင်းသူတို့ကောင်းတို့တွေနော်ကျင့်ရမယ်မဂ္ဂင်၈ပါးကျင့်စဉ်ဆိုတာမရှိဘူးလားရှိနော်မဂ္ဂင်၈ပါးဒုက္ခရဲ့ချုပ်ရာနိဗ္ဗာန်ရောက်ကြောင်းမဂ္ဂင်၈ပါးကျင့်စဉ်ဆိုတာကစာပိုင်းမှာလည်းပဲအနည်းငယ်ပြောထားပြီးသားဖြစ်တယ်နော်ဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းမဂ္ဂင်၈ပါးကျင့်စဉ်ဒါဗုဒ္ဓဘာသာဝင်တိုင်းဘုရားနိဗ္ဗာန်ကိုရချင်တဲ့သူတိုင်းသံဃာရထမြောက်ကြောင်းသုံးပိုင်းခြားကိုရောက်လို့တဲ့ပုဂ္ဂိုလ်တွေတိုင်းသင်္ချံပွားများအားထုတ်ရမယ့်ခြင်းကမဂ္ဂင်၈ပါးအဲ့တော့မဂ္ဂင်၈ပါးမှာဒါဓမ္မစကြာတို့မေတ္တာလက္ခဏာတို့စသည်နောက်ဓမ္မပေါင်းသူတော်ကောင်းတို့တွေသင်္ကလေ့လာနေကြတာဖြစ်တော့ဒါသစ္စာ၄ပါးမဂ္ဂင်၈ပါးဆိုတာလူတိုင်းသိပြီးသားဖြစ်တယ်သမာဓိဋ္ဌိသမာသင်္ကပ္ပဆိုတာပညာမေခင်သမဝါစာသမာကမ္မဏသမအာဇီဝဒါဒီတရားတွေကတော့သီလမေခင်သမဝါယမသမတတိသမသမာတိအဲ့တော့မေခင်၈ပါးကိုတူတာတူတာပေါင်းလိုက်တော့ဗာမေခင်လေသီလမေခင်သမာဓိမေခင်ပညာမေခင်သီလမေခင်ကဘယ်နှပါးရှိလဲ၃ပါးเนาะသမဝါစာသမကမ္မဏသမအာဇီဝသီလမေခင်သမဝါယမသမတတိသမသမာတိသမာတိမေခင်သမဒိဋ္ဌိသမသင်္ကပ္ပပညာမေခင်သီလမေခင်သမာတိမေခင်ပညာမေခင်အဲ့တော့ဒီမေခင်၈ပါးနဲ့သင်္ချုံရေကျွတ်ရေတွက်ထားတဲ့သီလကျင့်စဉ်တွေသမာဓိကျင့်စဉ်တွေပညာကျင့်စဉ်တွေဆိုတာကတော့နေယာနိကပฏิပတာအမည်ရတဲ့သံဃာမှထမြောက်ကြောင်းအကျင့်တွေဖြစ်ကြ။အဲ့ရောက်မလို့အလုံးစုံဓမ္မပေါင်းသူတော်ပေါင်းတို့တွေအဖို့နိဗ္ဗာန်ကိုမျက်မှောက်ပြုချင်တယ်သံဃာရဲ့အဆုံးပိုင်းခြားကိုထင်ရင်တဲ့ပုဂ္ဂိုလ်တွေတိုင်းအလုံးစုံဓမ္မပေါင်းသူတော်ပေါင်းတို့တွေတိုင်းရှင်းရမယ့်ကျင့်ပฏิပတ်တွေပိုင်လေမဂ္ဂင်၈ပါးကျင့်ပฏิပတ်အဲ့တော့မဂ္ဂင်၈ပါး
အကျင့်မြတ်တရားကိုကျင့်တဲ့နေရာမှာလဲပုဂ္ဂိုလ်၄မျိုးဆိုတာရှိနော်ပုဂ္ဂိုလ်၄မျိုးအကြောင်းကိုလည်းဒါသိထားဖို့လိုတော့နော်သိထားပြီးတော့ပုဂ္ဂိုလ်လည်းများစုရှိကြဓမ္မပေါင်းသူတို့ကောင်းတို့တွေကတရားဓမ္မတွေကိုနော်အောင်စိုက်ပြီးတော့လေ့လာလိုက်စားရတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်တဲ့ပုဂ္ဂိုလ်၄မျိုးဆိုတာလည်းအလုံးပြည်ပြည်သားဖြစ်မှာနော်ပြည်ပြည်သားလို့ဒါဘုန်းကြီးယူဆအဲ့တော့မသိသေးတဲ့ပုဂ္ဂိုလ်တွေအနေနဲ့ပုဂ္ဂိုလ်၄မျိုးအကြောင်းကိုအနည်းငယ်ပြန်ပြီးတော့ပြောရမယ်ဆိုရင်အင်္ဂုတ္တပါဠိတော်မှာတော်မြတ်စွာဘုရားကပုဂ္ဂိုလ်၄မျိုးအကြောင်းဟောတာရှိဩကတိတင်ညုဝိပ္ပစေတင်ညုနေယပတ္တပရမပုဂ္ဂိုလ်ဘယ်နှမျိုးလဲ၄မျိုးအဲ့လိုမဂ္ဂင်၈ပါးအကျင့်မြတ်တွေကိုကျင့်တဲ့နေရာမှာပုဂ္ဂိုလ်၄မျိုးရှိတယ်ဆိုတာသိထားရမယ်ဩဂရိတင်ညူပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲသစ္စာ၄ပါးနဲ့ဆက်တဲ့တရားတော်တွေကိုအကျဉ်းဖွင့်ပြအာဃာမြတ်ဖြင့်ခြေနှင့်တကွာတော့သိတယ်သိထက်တဲ့သစ္စာ၄ပါးတရားကိုထိုးထွင်းသိတဲ့ပုဂ္ဂိုလ်တဲ့နော်ဥပမာဖြင့်မြတ်စွာဘုရားကစတ္တရောသတိပဋ္ဌာန်စသည်ဖြင့်အကျဉ်းအဖြင့်မာတိကာကိုနော်ထားတယ်ဆိုလို့ရှိရင်မာတိကာကိုထားပြီးတော့နော်မြတ်စွာဘုရားဟောလိုက်တာနဲ့အဲဒေသနာအစဉ်မြှောက်ပြီးတော့ဉာဏ်ကိုဆစ်လွတ်ပြီးတော့အရတ္တဖို့ကိုယူဖို့ရာစွမ်းနိုင်တဲ့ပုဂ္ဂိုလ်မျိုးကိုဘာပုဂ္ဂိုလ်လို့ခေါ်လဲဩဂရိတင်ညုတဲ့နော်သင်္သာရိပုတ္တရာလို့ဟုတ်လားရှင်သစီမထေရကေတမဟေတုပ္ပံဘောဝဒေသဟေတုတထာကရောအာဟာစသည်ဖြင့်နော်ဒီတရားတော်တွေကိုသစ္စာ၄ပါးနဲ့ဆက်တဲ့တရားကိုအချင်းမြလောက်ဟောလာရုံနဲ့နော်သူ့ရဲ့စိတ်ကိုနော်ဒေသနာဆင်လိုက်ပြီးတော့ဟုတ်လားသူ့ရဲ့ဉာဏ်ကိုဆစ်လွတ်ပြီးတော့အရတ္တဖို့ကိုယူဖို့ရာစွမ်းနိုင်တဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီပုဂ္ဂိုလ်ကိုဩကတိတင်ညူလို့တို့ခေါ်ဝိပ္ပစီတင်ညူပုဂ္ဂိုလ်ဆိုတာကြတော့ဓမ္မစက္ကဗောဓနာတုတ်တို့လို့ဓမ္မစကြာနော်ဥစဉ်တို့မြန်မာအခေါ်ဝေါ်ဖြင့်ဓမ္မစကြာတုတ်အနတ္တလက္ခဏာတုတ်စတဲ့သစ္စာ၄ပါးနဲ့ဆက်တဲ့နော်အကျအပြင်ဟောကြားတော်မူတဲ့တရားတော်တွေကိုကျမ်းစာဝင်ရတဲ့အခါမှာကျမ်းစာပြီးတဲ့တရားတော်မှာလာတဲ့အတိုင်းပဲတရားတော်နောက်ကိုဉာဏ်ကိုဆလုပ်ပြီးတော့ကြင်ကြံကြုတ်ကိုပွားများအားထုတ်နိုင်တဲ့အတွက်ကြောင့်သစ္စာ၄ပါးကိုထိုးထွင်းသိမြင်တဲ့ပုဂ္ဂိုလ်တွေကိုဘလိုပုဂ္ဂိုလ်လို့ခေါ်လဲ UPC တင်ယူအဲ့တော့ဥစဉ်တို့ရှင်ကွန်းတယ်ညတို့နော်သင်္သာဝီငါတို့ဆိုရင်ဓမ္မစကြာဓမ္မစကြာတော့ဟောပြီးတာနဲ့ရှင်ကွန်းတယ်ညကဒါသောတာပန်ဖြစ်တယ်နော်အဲ့တော့အခြားသောပဉ္စဝိကပုဂ္ဂိုလ်တွေကလည်းမြတ်စွာဘုရားကအနတ္တလက္ခဏာထုတ်တန်ဆက်လက်ပြီးတော့ဟောကြားလိုက်တဲ့အခါမှာတရားအရှိကိုနော်မြတ်စွာဘုရားဟောတဲ့သစ္စာ၄ပါးနဲ့ဆက်တဲ့နော်တရားတော်တွေကိုအခြေဟောလိုက်တဲ့အခါမှာသစ္စာ၄ပါးတရားကိုထိုးထွင်းပြီးတော့သိသွားကြအဲ့ဒီပုဂ္ဂိုလ်မျိုးတွေကို VPC တင်ယူနံပါတ်3ပုဂ္ဂိုလ်ကနေရပုဂ္ဂိုလ်နေရပုဂ္ဂိုလ်ဆိုတာကတော့သစ္စာ၄ပါးနဲ့ဆက်တဲ့တရားကိုအချင်းအားဖြင့်ဖြစ်စေ၊ကြေအားဖြင့်ဖြစ်စေ၊나ကြားခွင့်ရပါမယ့်တရားနာယုံ၄နဲ့သစ္စာ၄ပါးကိုထိုးထွင်းပြီးတော့မသိနိုင်သေးဘူး။အဲ့တော့တရားနာပြီးတဲ့နောက်ကာလတို့ကြားနာထားပြီးတဲ့တရားတော်မှာလာတဲ့အတိုင်းပဲမြတ်စွာဘုရားဟောကြားထားတဲ့အတိုင်းပဲသီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်ဆိုတဲ့မဂ္ဂင်၈ပါးနော်ကျင့်စဉ်ဆိုင်ရာတွေကိုတဆင်းပြီးတဆင့်လက်တွေ့ကျင့်ပါမှအားလို့ဒီလေသစ္စာ၄ပါးတရားကိုထိုထင်သိထိုထင်သိပြီးတော့ကျွတ်တွန်းဝင်နိုင်တဲ့ပုဂ္ဂိုလ်တဲ့အဲ့ဒီပုဂ္ဂိုလ်ကိုဘယ်လိုပုဂ္ဂိုလ်လို့ခေါ်လဲနေရပုဂ္ဂိုလ်တဲ့နော်ဗဒ္ဓပရမပုဂ္ဂိုလ်ဆိုတာကတော့သစ္စာ၄ပါးနဲ့ဆက်တဲ့တရားကိုရင်းပဲဟောဟောအကျယ်ပဲဟောဟောနော်အဲ့တော့나ကြားပေမဲ့လည်းပဲ나ကြားယုံနဲ့ကျွတ်တွန်းဝင်နိုင်သေးဘူးအဲ့တော့나ကြားတဲ့အတိုင်းပဲမဂ္ဂင်၈ပါးကျင့်စဉ်ကျင့်မြတ်တွေကိုနာစနစ်တကျသစ္စာတွေဟောတဲ့အတိုင်းလက်တွေ့တကယ်ကြိုးစားပြီးတော့အားထုတ်တယ်အားထုတ်ပေမဲ့ဒီဘဝမှာသစ္စာ၄ပါးကိုထိုးထင်မသိနိုင်တဲ့ပုဂ္ဂိုလ်ဒီဘဝမှာမသိနိုင်နော်ဒီဘဝမှာမသိနိုင်တဲ့ပုဂ္ဂိုလ်မျိုးဥစဉ်တို့ဘုရားရှင်လက်ထက်တော်မှာဟောလားသတ္တဗ္ဗဘုရားရှင်ရဲ့သာသနာနောက်ပိုင်းမှာလည်းဒီလိုရှိကြနော်သာသနာနှစ်သောင်းခန်းမှာနော်
အဲ့တော့လေကားတွေထုတ်ချပြီးတော့တောင်ပေါ်မှာတက်တရားအားထုတ်ကြတယ်ဘာကြီးဓာတုစီတို့စတဲ့နော်ငငယ်ချင်းတွေရှိကြအဲ့တော့ဂတိကာရတို့နော်ကုမာရကတ္တဖတို့စတဲ့နော်ငငယ်ချင်းတွေတရားဘာဝနာကိုအသက်စွန့်ပြီးတော့ကိုကြိုးစားပွားများအားထုတ်ကြနောက်တော့ရှိတဲ့ဘုရားရှင်တွေသာသနာမှာတကယ်လက်တွေ့ဒီလာကျင့်စဉ်ဓမ္မတိကျင့်စဉ်ပညာကျင့်စဉ်တွေကိုအသက်စွန့်ဆန့်ပြအသက်နဲ့ရင်းပြီးတော့အားထုတ်တာတောင်မှအဲ့ဒီဘဝမှာတရားဓုမရနိုင်တဲ့ပုဂ္ဂိုလ်တွေရှိကြ။နော်ဒီခေတ်မှာလည်းဒီတိုင်းပေါ့။ဂေါရမမြတ်စွာဘုရားသာသနာတော်တည်မှာလည်းပြီးလက်တွေ့တရားဘာဝနာတွေအားထုတ်ကြ။ဒီဘဝမှာတော့တရားဓုမရနိုင်သေးဘူး။နော်။ဒါပေမဲ့လည်းပြီးသူအားထုတ်ထားတဲ့အတွက်ကြောင့်နော်။ခုနပြောတဲ့သူ့မှာမျိုးစေ့လေးတော့ရ။ဒီဘဝမှာတော့သူတရားမသိနိုင်ဘူး။မသိနိုင်တဲ့အတွက်သူ့ကိုဗဒ္ဓပရမလို့ခေါ်။သစ္စာလေးပါးကိုဟုတ်လားကျင့်တဲ့အတွက်ကြောင့်သစ္စာလေးပါးနဲ့ဆက်တဲ့တရားကိုသူကျင့်ထားတဲ့အတွက်ကြောင့်ဒီမဂ်ဂင်၈ပါးကျင့်စဉ်တွေကိုဆင်းရဲကြပွားများအားထုတ်ထားတဲ့အတွက်ကြောင့်ကျွတ်တန်းဝင်သေးပေမဲ့နော်အဲ့လိုကျင့်ထားတဲ့အတွက်ကြောင့်သူ့မှာဘာမျိုးစေ့တွေရလဲဘာမျိုးစေ့တွေရဝိဇ္ဇာမျိုးစေ့ရသွားဝိဇ္ဇာမျိုးစေ့ဆန္ဒမျိုးစေ့စတဲ့ပါရမီမျိုးစေ့လေးတွေသူရသွားဒီဘဝမှာမျိုးစေ့ရသွားရတဲ့အတွက်ကြောင့်ဟုတ်လားဒီဘဝမှာတော့မဖို့နိဗ္ဗာန်မရနိုင်ဘူးသို့တော့သစ္စကပရပိုက်လို့နော်သူ့မှာမျိုးစေ့ရသားတဲ့အတွက်ကြောင့်နောက်ဘဝမှာနော်မြတ်စွာဘုရားသာသနာနဲ့ဟုတ်လားသာသနာတော်မှာဆက်လက်ပြီးတော့ဘဝများအားထုတ်လိုက်တဲ့အခါမှာဟုတ်လားအဲ့ဒါအရှိယပုဂ္ဂိုလ်ဖြစ်သွားကြအဲ့ဒီပုဂ္ဂိုလ်၄မျိုးမှာဩဂတိတင်ညူပုဂ္ဂိုလ်ဆိုတာကအချင်းနော်သစ္စာလေးပါးနဲ့ဆက်တဲ့တရားတော်ကိုနာကြားယုံများဖြင့်ဝိပ္ပစီတင်ညူပုဂ္ဂိုလ်ကတော့အကျဲနော်ဟောကြားတဲ့သစ္စာလေးပါးတရားတော်ကိုနာကြားယုံများဖြင့်သစ္စာလေးပါးကိုထိုးထင်းပြီးတော့နော်သိပြီးတော့ကျွတ်တန်းဝင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ကြ။အဲ့ဒီပုဂ္ဂိုလ်ရဲ့မဂ်ဂင်၈ပါးအကျင့်မြတ်တရားကိုနော်ဒီဘဝမှာကျင့်ရမယ့်အချိန်ကတရားနာယူတဲ့အချိန်ကာလလေးပဲဖြစ်သောကပုဂ္ဂိုလ်၄မျိုးအထက်မှာဩဂတိတင်ညူနဲ့ဝိပ္ပစီတင်ညူပုဂ္ဂိုလ်တွေကသူတို့တရားကျင့်ရမယ့်အချိန်ကဘယ်အချိန်လဲတရားနာယူနေတဲ့အချိန်ကာလလေးပဲဖြစ်တယ်အဲ့တော့အလွန်တိုတောင်းတဲ့အချိန်ကာလအတွင်းမှာမဂ်ဂင်၈ပါးကိုစုံညီအောင်ကျင့်နိုင်တဲ့အတွက်ဒါသူတို့တွေဟာကျွတ်တန်းဝင်သွားကြအဲ့ဒီပုဂ္ဂိုလ်တွေကယုံရအဖြစ်ဘယ်လိုပုဂ္ဂိုလ်မျိုးလဲပဋိသင်္ဗိဒဉာဏ်ကိုရောက်ရှိတော်မူကြတယ်ပဋိသင်္ဗိဒပတ္တအရိယသူတော်ကောင်းတွေဖြစ်ကြတယ်ပဋိသင်္ဗိဒပတ္တယန္တအရှင်မြတ်တို့ဖြစ်ကြအဲ့ဒီအရှင်မြတ်တွေကပဋိသင်္ဗိဒဉာဏ်တော်မြတ်တွေကနော်၅မျိုးသောအကြောင်းတွေကြောင့်အကြောင်းအရာ၅မျိုးကြောင့်သင်ရှင်းပြီးတော့စင်ကြယ်ကြပဋိသင်္ဗိဒဉာဏ်တွေဟာအကြောင်း၅မျိုးကြောင့်အကြောင်းတရား၅မျိုးကြောင့်သင်ရှင်းစင်ကြယ်ကြပိဋကံပိဒါရှင်မြတ်တွေပြည့်စုံရမယ့်အင်္ဂါရပ်တွေအဲ့ဒီအင်္ဂါရပ်တွေကိုဝိသုရိမအဋ္ဌကထာမှာနော်ဟောပြထားတာရှိအခုဘုရားရှင်ပြခဲ့တာထုတ်ထုတ်ထားအင်္ဂါရပ်၅ရပ်ဆိုတာရှိအင်္ဂါရပ်၅ရပ်နော်အင်္ဂါရပ်၅ရပ်ဆိုတာပါလေအဓိကမအဓိကမဆိုတာတိခဘုံလို့ခေါ်တဲ့အရိယဘုံကိုနော်အတ္တခဘုံလို့ခေါ်တဲ့နော်တ္တခဘုံလို့ခေါ်တဲ့အရိယဘုံအတ္တခဘုံလို့ခေါ်တဲ့အရတ္တဘုံဆောက်တော်မူတာနော်အဲ့ဒါအဓိကမလို့ခေါ်တာအဲ့ဒီရှင်မြတ်ကြီးတွေဟာသူတို့ရဲ့ပြိသံဗိဒဉာဏ်တွေဟာတ္တခဘုံလို့ခေါ်ဆိုအပ်တဲ့အရိယဘုံကိုဆောက်ရောက်တော်မူပြီးမှအထူးသဖြင့်အတ္တခဘုံလို့ခေါ်ဆိုတဲ့အရတ္တဘုံဆောက်တော်မူမှသာလေဒါလုံးလုံးတန်ရှင်းပြီးတော့စင်ကြယ်ရတယ်နားနဲ့ရှိသွားလာမယ်เนาะဒီကမဆိုတာဘာကိုခေါ်လဲတခဘုံလို့ခေါ်ဆိုအပ်တဲ့အရိယဘုံတခဆိုတာတော့ဟုတ်လားကျင့်စေပုဂ္ဂိုလ်ပေါ့เนาะဝတ္တပန်လို့ကတည်းကတခအတ္တခဆိုတော့ယန္တာเนาะတခလို့ခေါ်ဆိုအပ်တဲ့အရိယဘုံအတ္တခဘုံလို့ခေါ်ဆိုတဲ့အရတ္တဘုံဆောက်တော်မူတာကိုအဓိကမလို့ခေါ်အဲ့ဒီအရှင်မြတ်ကြီးတွေရဲ့ပဋိသင်္ဗိဒဉာဏ်တွေဟာ
အတ္တခလို့ခေါ်တဲ့အရိယဖို့ရောက်မှာအဲဒါဆိုရင်အတ္တခဘုံလို့ခေါ်ဆိုရတဲ့အရတ္တဖို့ကိုရောက်မှာလွန်ကဲနေတကွာနှံ့ရှင်းစင်ပြေတော်မူကြတယ်ဤကမပရိယတ္တိဆိုတာကတော့ဘုရားရှင်ရဲ့ပိဋကတ်3ပုံနော်ပိဋကတ်3ပုံဆိုတဲ့ဘုရားစကားတော်တွေကိုမလုပ်တာလဲသင်ယူတာရုပ်ဖတ်တရဆေတာဒါကိုမလုပ်ခေါ်လဲပရိယတ္တိဘုရားဓမ္မပေါင်းသူတော်ကောင်းတွေမြတ်စွာဘုရားရဲ့နော်ဟောပေါ်ညွှန်ကြားဆုံးမထားတဲ့မဂ်ဂင်၈ပါးနဲ့ပတ်သက်တဲ့တရားတော်တွေပိဋကတ်3ပုံဆိုင်ရာသုတ်တံတွေအဘိဓမ္မာတွေဝိသုဒိမတ်တွေဓမ္မစကြာတွေအနတ္တလက္ခဏာတို့ပိဋကတ်3ပုံမှာလာတဲ့ဘုရားစကားတော်တွေကိုမဟုတ်ကြနဲ့သင်ယူကြတယ်ရွတ်ဖတ်ကြအထံတရားတော်တွေကိုရွတ်ဖတ်ကြဓမ္မစကြာတွေရွတ်ဖတ်ကြအနတ္တလက္ခဏာတို့တွေရွတ်ဖတ်ကြအရဇေကြနော်ဘာလို့ခေါ်လဲပရိယတ္တိသူတို့ဖြင့်ရှိရှိဘုရားရှင်တဲ့သာသနာမှာလည်းပဲအဲ့ဒီအင်္ဂါရက်နဲ့ပြည့်စုံအောင်ကြိုးပမ်းထားပြီးဖြစ်ရမယ်ပရိယတ္တိနော်တဝနာဆိုတာကအယုဒေပြုအလေးမဲ့ပြုပြီးတော့နော်လွန်လိုလားတောင့်တတဲ့ကုသိုလ်သမားစိတ်ဓာတ်ဖြင့်တတ္တမအမိရတဲ့သူတို့ကောင်းတရားတော်တွေကိုနာကြားခြင်းဟာတဝနာယိုယိုသေးသေးလေးလေးစားစားနော်တရားတော်ကိုဉာဏ်ဓမ္မလိုလားတောင်းတနဲ့ကုသိုလ်သမားစန္ဒစိတ်ဓာတ်တွေနဲ့ဓမ္မပေါင်းသူတော်ကောင်းတို့နော်ချိန်နေအားလာကြတာမဟုတ်ဘူးမအားလက်တဲ့ကြားတဲ့ကတရားတော်ကိုယိုသေးသောအားဖြင့်လေးမြတ်သောအားဖြင့်နော်ဆရာတော်သံဃာတော်တွေကိုအသီးသီးဉာဏ်ကျင့်စဉ်တွေနဲ့ပတ်သက်လို့နော်ပင်ဖိတ်ပြီးတော့နာယူကြတယ်အဲမိမိတို့စွမ်းနိုင်သလောက်အားထုတ်ကြလူလာတောင့်တတဲ့ကုသိုလ်သမားစိတ်ဓာတ်ဖြင့်တထမအမိရတဲ့သူတို့ကောင်းတရားတွေကိုနာကြားလာပါလေသဝနာလို့ခေါ်တယ်သူသဖြင့်ရှေးရှေးဘုရားရှင်တွေရဲ့သာသနာအတွင်းမှာလေးပဲအဲ့ဒီအင်္ဂါရက်နဲ့ပြည့်စုံအောင်ကြိုးပမ်းထားပြီးခရနံပါတ်၄ကပါလေပရိပု္ပ္ပစာပရိပု္ပ္ပစာဆိုတာခန္ဓာအာယနာဓာတ်သက်ဆောင်ပိဿသမုပ္ပါစတဲ့နည်းနည်းတယ်တရားတော်နဲ့ဆက်တဲ့ပါဠိတော်တွေသာဂထာတွေစတဲ့စကားတော်တွေမှာပဋ္ဌာပုံနဲ့သဘောအဖြစ်အပြီးခက်ခဲတဲ့ပုတ်တွေအဓိပ္ပာယယထာဆိုလို့ရင်အဲ့သဘောအဖြစ်အပြီးခက်ခဲတဲ့ပုတ်တွေကိုအကျယ်ဆုံးဖြတ်ကြောင်းစကားတော်ကိုသင်ယူခြင်းဟာပရိပု္ပ္ပစာတဲ့နော်ဒီနည်းအဖြစ်ပြောရမယ်ဆိုရင်အထကထာကိုသင်ယူခြင်းဟာပရိပု္ပ္ပစာအဲ့တော့ဦးဇင်းရှင်ဘက်က40နဝနာစာတွေကိုဒါဦးဇင်းအနေနဲ့အမှတ်ညရှင်းလင်းပြောပြထားဒီအဓိပ္ပာယ်တွေကအချို့ဘုရားဟောပါဠိတော်နော်ဘုရားဟောကြားတဲ့တရားတော်တွေကပါဠိတော်နာအောင်လုပ်နဲ့နော်အဓိပ္ပာယ်ကိုရှင်းရှင်းလင်းလင်းသိဖို့ဆိုတာခက်ခဲတယ်ဟုတ်နော်အခုသမာသမာဓိဆိုတာကိုပဲမြတ်စွာဘုရားကဟလာဇန်၄မျိုးလို့ဟောထားနော်စိတ္တဝိတ္တုဓိဆိုတာကိုကြတော့ဥပ္ပဆာရသမာဓိနဲ့တူပါသမာဘက၈ပါးလို့ဟောထားတယ်အဲ့တော့တချို့တရားတော်တွေဟာဟလာစန့်ကျင်ဘက်ဖြစ်တဲ့အောင်ထင်ရ။ဒါတော့တချို့နေရာတွေမှာမြတ်စွာဘုရားကမဂ်ဂင်၈ပါးကိုမျက်စိဒီပဇာနည်းနည်းနဲ့ဟောထားတဲ့အတွက်ကြောင့်ဒါတွေအားလုံးမှာအတူတူပဲဖြစ်တာကိုသာသနာတွေလေ့လာမှဒါတွေကသိရ။အဲဒါကြောင့်မလို့ပရိပု္ပ္ပစာခန္ဓာအာယနာဓာတ်သက်ဆောင်ပရိစ္ဆေသမုပ္ပါဒ်စတဲ့နည်းနည်းတဲ့သုတ်တံတွေနော်။အဲတရားတော်နဲ့ဆက်ရှင်တဲ့ပါဠိတော်တွေအထက်ထားတယ်။အဲဒါကြောင့်မလို့ဖောစရဘုရားကပိဋကတ်တော်ကိုစပြီးတော့လေ့လာစဉ္ဇာမေးလျှောက်တယ်။ဒါတော့ဗျာပိဋကတ်3ပုဒ်နော်6နှစ်လောက်လေ့လာရလို့ကြားဘူးတယ်ဗျာ။ဟောဆရာဗျာဆင်တော်ရမှာ။ဆင်သုံးနေတဲ့အချိန်မှာပိဋကတ်တော်တွေလေ့လာ။ဆရာဗျာဘယ်ကနေစလေ့လာလဲဗျာလို့မေးလျှောက်တော့။ဟောဆရာဗျာကမာသီဖြံတုတ်ကိုစပြီးတော့လေ့လာ။မာသီဖြံတုတ်မှာဆိုလို့ရှိရင်အဲ့တုတ်တံမှာနော်ဟောထားတဲ့အဓိပ္ပာယ်ဖွင့်ဆိုချက်ပါဠိလိုဒီပ္ပာယ်ဖွင့်ဆိုထားတဲ့အထကရာထာဇောဒီပ္ပာယ်ဖွင့်ဆိုတဲ့တီကာလားအဲဒါကြောင့်မဟာတီကာလို့စသည်ဖြင့်ဝိသုဒ္ဓိမေအထကရာဝိသုဒ္ဓိမေမဟာတီကာစသည်ဖြင့်အဲဒါကြောင့်ဖောစရဘုရားဟောထားတဲ့တရားတော်တွေကိုနားထောင်လိုက်လို့ရှိရင်နော်စာမျက်နှာနဲ့တကွဉာဏ်ညွန့်နဲ့တကွအတိအကျနော်တရားတော်တွေရဲ့ဆက်ဆက်မှုတွေကိုဒါ link တွေ link တွေကိုဒါထုတ်နှုတ်ပြီးတော့ဆရာတော်တင်ပြထားတာသိပြီးတော့စိတ်ဝင်စားကြကောင်းအဲဒါကြောင့်ဖောစရဘုရားဗာသုတ်တံပဲဟောသူပါဠိအထကရာတီကအစဉ်တိုင်းအစဉ်တိုင်းဟာ
သူကသူစာနဲ့ပေနဲ့လက်တွေ့နဲ့စာတွေ့နဲ့ကွက်တီကွက်တီကွက်တီကုန်ကြအနာဘာနာတတိသုတ်တံဟောတဲ့ခါမှာလဲအနာဘာနာဒီစတုကစတုကဒါတွေကိုစာနဲ့ပေနဲ့စနစ်တကျဘာကြောင့်လဲစာနဲ့ပေနဲ့မှာသူကနဲ့သူအခြေဆက်တွေအားလုံးရှိပြီလားဒီအခြေဆက်တွေကိုမလိုက်ဘူးဆိုလို့ရှိရင်ဟုတ်လားသူတင့်တင့်သေးချတဲ့တရားတွေပြီးဖို့ဆိုတော့ခက်ခဲသွားတယ်အဲဒါကြောင့်ဆရာတို့ကဒီ source တွေကိုအကုန်လိုက်တဲ့အခါကျဖြစ်ဒုက္ခမှာထင်ရှားတဲ့ဆရာတို့သမလို့ထာမှာလည်းပဲသူကတကယ်ကိုရိုးသေးလေးလေးစားစားနဲ့ဟုတ်လားရောက်တဲ့နေရာမှာသူကျင့်ရမဲ့ရက်ထက်ပိုးပြီးတော့ကျင့်ကျင့်ကြတယ်အားထုတ်တယ်လေ့လာတယ်ဇူးတယ်ပြီးပြီးတဲ့ကတော့လည်းပြန်ပြန်တော့တိုက်ဆိုင်ပြည့်နော်ဒုက္ခဒုက္ခမှာထင်ရှားတဲ့ပရိယတ္တိဆိုင်ရာထင်ရှားတဲ့ဆရာသမားတွေထာမှာလည်းလေ့လာတယ်မြည်ခမ်းတယ်ဆုံးဖြတ်တွေကိုသူလေ့လာတယ်နော်သူတကယ်လို့သဘောကျတယ်ဆိုရင်အဲဒီဆုံးဖြတ်ကိုယူထားကျွန်တော်ဒီဝိနည်းဆိုင်ရာပေါ့ကမောဝါစာတွေရွတ်တဲ့ခါမှာဒီစီလုံးကဦးဇင်းတို့ရွတ်နေကြဟုတ်လားကမောဝါစာရွတ်ရတာနဲ့ဖောက်ရောက်မှရွတ်ရတာနဲ့နည်းနည်းလေးကွာခြားမှုရှိ။ဒါဆိုတော့ဘုရားကမောဝါစာရွတ်ဖတ်တဲ့နေရာမှာဒုက္ခဒုက္ခကပရိယတ္တိယာမှာထင်ရှားတဲ့စတုတ္ထီတောင်လေးလုံးဆရာတော်တဲ့နော်။အဲဒီသူ့ရဲ့ကမောဝါစာယွနီအဲမှာရွတ်တဲ့ခါမှာဟုတ်လားသူရဓမ္မတရာပြည့်ရမယ်ဆိုတော့ဓမ္မတရာတိတိကျကျအဲလိုရွတ်ဖတ်တဲ့နိစနစ်ကလေးတွေပေါ့နောက်တစ်ခုကျတော့နေခိပိုင်ပဆက်ပိတ်ပြီးတော့ရွတ်ရတာဒါအပြင်လောကမှာဒါမျိုးတွေကတွေ့ရတာနည်းကျွန်တော်ကိုယ်တိုင်လည်းရန်ခမ်းတော့ဆရာသမားတွေကဒီလိုပဲရွတ်ကြအောက်ရောက်တဲ့ခါကျမှနေခိတန်ဆိုပဆက်ပိတ်ပြီးတော့ရွတ်ဒါမျိုးလေးတွေနော်ဓမ္မတရာပြည့်ရမယ့်နေရာစဉ်ယတိစဉ်ယာတိနော်ပြည့်ပြည့်ဝဝအဲ့လိုအဲ့လိုဆိုရဒါဆရာသမားတွေထံမှာအဲ့လိုဒုက္ခဒုက္ခမှာပရိယတ္တိဆံတေချာပရိယတ္တိဆရာသမားတွေထံတေချာစီဦးတွေပฏิပတ်တိကျင့်စဉ်ဆိုင်ရာဒုက္ခဒုက္ခမှာထင်ရှားတဲ့ဆရာတွေရှိရင်အကုန်လုံးလိုက်ပြီးတော့ချင်းကပ်တာနော်နော်အထက်ပြီးအောက်မှာပြီးအထက်ပြီးနော်ရှိရှိသမျှဒီခံတော့သူလေ့လာနော်အထုတ်တယ်ပိဋကကျမ်းပြန်ပြီးတော့တိုက်ဆိုင်နေနော်စင်တော်ရမှာရောက်တဲ့ခါကျတော့6နှစ်လောက်ပိဋကသုံးပုံကိုပြန်ပြီးတော့လေ့လာ။ဘာဆရာဘုရားဦးဇင်းမေးလျှောက်ကြည့်တယ်ဆရာတော်ဘုရားပိဋကသုံးပုံကိုဘယ်လိုများလေ့လာလဲဘုရားဆိုတော့အဲ့ဒါမာသီပ္ပံတုတ်ကနေစပြီးတော့သူကလေ့လာ။အဲ့တုတ်တော်မှာသူရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကဘယ်ကထကရမလို့ဖွင့်နေဆိုဖွင့်နေလို့ညွှန်းရင်အဲ့ဖွင့်တဲ့စီကိုအကုန်လုံးသူကဟဲ့လားမိကိုကျွတ်လျှောက်အကုန်လိုက်တာ။လိုက်တော့လေ့လာအဲ့နည်းနဲ့စပြီးတော့ပိဋကတော်ကိုလေ့လာနော်ပိဋကတော်ကိုလေ့အဲ့တော့ဘလောက်ထိလေ့လာရသလဲဆိုရင်ဥစ္စာပြေးလျှောက်ကြည့်တော့အဲ့တော့ဥစ္စာဖောက်တော့ရမှာတရားတွေအားထုတ်ကြနော်နော်တရားထိုင်နေတရားထိုင်ပြီးတဲ့အခါမှာသွားပြီးတော့တရားတွေလျှောက်ရဆရာတော်အားတဲ့အချိန်မှာဆိုရင်ဆရာလေးတွေအဲ့ဒါအနားနေမေးလျှောက်ယောဂီတွေလျှောက်ထားချက်နဲ့ဆက်ဆက်တဲ့အကြောင်းအရာတွေကိုကိုယ်မမရှင်းလို့ရင်ဆရာတော်ကိုခဏတကမေးရနော်ဆရာတော်ဘုရားလည်းပဲသိရှိလက်ရှိနဲ့ပြောပြပေးအတန်ကြားလို့ရှိရင်ညဘက်မှာဟလာဆရာတော်ဘုရားဟလာပင်မနေတဲ့အချိန်မှာဝှက်ဖြစ်နေရင်းနဲ့ဆံရမေးခွန်းလေးတွေသိချင်စရာလေးတွေမေးခုနတော်ထဲနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေဦးမေးလျှောက်ကြည့်တော့ဆရာတော်ဘုရားပိဋကတ်သုံးပုံပိဋကတ်သုံးပုံဆိုတော့ကပိဋကတ်သုံးပုံအစိုးရဒီကျင့်စဉ်နဲ့ပတ်သက်တာနော်ကျင့်စဉ်ဆိုင်ရာဒါဝီနီဆိုလို့ရှိရင်ဆရာတော်ထုတ်လုပ်ထားတဲ့ဝီနီနော်မဆုတွေအများကြီးရှိတယ်အခုအဲ့မဝီနီမဆုတွေလည်းပဲဒါဟိုစောင့်တွေထုတ်အောင်ပါနော်ဝီနီပဒေသာဆိုရင်သုံးမယ်နော်ဝီနီငါးချက်မှပါတဲ့သိစရာလေးတွေဘာကြောင့်လဲဆိုတော့ဆရာတော်ဘုရားကသူ့ရွယ်ချက်ကဒီလိုတရားတွေသင်ဖို့ရိတာတွေထောင်ဖို့ဆရာတော်ဘုရားကရွယ်ချက်မရှိဘူးအသက30ပြည့်ကလေးကသူ့မှာငွေရေရွယ်ချက်ရှိခံရချက်ရှိဒီလိုအသက30ပြည့်ရင်တဲ့တော်ထွက်နော်အဲ့တော့ယဟန်ဘုရားနဲ့ဟလာအဲကိုယ့်ရဲ့ဟလာမစင်မကြယ်နဲ့တော့ရန်ဘွားမှာမနေဘူးတဲ့အဲ့တော့မစင်မကြယ်နဲ့နေမဲ့အတူတော့နော်ဟလာလူထွန့်ထွက်မထွန့်တော့ထွက်မယ်နော်သူရန်ဘွားမှာ तू မစင်မကြယ်တော့ तू မနေဘူးတဲ့နော်အဲ့ဒါနဲ့အဲ့လိုရည်မှန်းထားတဲ့အတိုင်းပဲအတော်30မှာဆရာပြတော့ထွက်တော့ထွက်တော့နော်အတော်မထွက်ခင်မှာသူလေ့လာတဲ့နဲ့ဆရာသမားတွေထံမှာလေ့ချနေခံ
တော်တဲ့ရောက်တဲ့အခါမှာလေးပဲဟုတ်လားဒီကျင့်စဉ်နဲ့ပတ်သက်တဲ့ထင်ရှားထင်ရှားသလိုတော့တော့ဒီစနစ်တွေခံရတယ်ထင်ရှားတဲ့ဆရာတော်တွေထဲမှာသက်သာလေ့လာတဲ့ထဲမှာမာစီဆရာတော်နော်ဒါဉာဏ်စင်တွေနော်သူဆိုင်ရာဉာဏ်စင်တွေပြင်းပြောက်တဲ့အဋ္ဌာလေ့လာခဲ့တယ်လို့ဆရာတော်ရဲ့ထုတ်ပတ်တိမှာဒါသိခဲ့ရဒီတဲ့ခါကျတော့ဦးဇင်းတို့ဂဏီဆရာတော်နော်အဲဂဏီဆရာတော်ပြီးတဲ့ခါကျတော့တန်လင်းဟုတ်လားတန်လင်းဆရာတော်စသည်ဖြင့်အဲ့ဒီမှာလည်းပဲဒီဓကမထမ်းနဲ့ပတ်သက်တဲ့ကျင့်စဉ်ဒုက္ခဒုက္ခမှာဆရာတော်တွေကတော့စာတတ်ပေတတ်တယ်ဒီပဲသို့တော့ဒုက္ခဒုက္ခမှာလည်းပဲဝိဝါဒတွေတော့ရှိကြဝိဝါဒတွေကွဲပြားမှုတွေရှိကြပြီးတော့ကတိဝိုင်းစသည်ဖြင့်နော်ဒီလိုထင်ရှားတဲ့ဆရာတော်တွေထမှာလည်လာခဲ့ပရိယတိဆိုလည်းလိုပဲအဲ့ဒါကြောင့်ဆရာတော်ဘုရားကဒီမတ်စုတွေရေးတယ်ဆိုတော့ကသူကတောထွက်မှဖြစ်တဲ့အတွက်ကြောင့်နော်တောထွက်တဲ့အခါမှာဒီစာအုပ်ကြီးတွေတည်ဖို့ဆိုတာမလွယ်ဘူးအဲ့ဒါကြောင့်ဝိနည်းဆိုင်ရာတွေလည်းသူကထုတ်လုပ်တယ်နော်ကြက်တင်ကြက်ထိုက်တဲ့တောင်ဝိနည်းတွေပိဋကတ်တို့လည်းသူအလုံးအကုန်ဆောင်ခဲ့ရတယ်ရှိနော်ပိဋကတ်ဟောပေါ့ဟိုပြောမယ်ဆိုရင်ဟိုပိဋကတ်စာမဝဲတော်မဝင်တာအဲ့လိုဝိနည်းဆိုင်ရာတွေကိုသူမှတ်ကျမ်းမာရေးအရာကြောင့်သူဒီပိဋကတ်စာမဝဲတွေသူဝင်ဖြစ်ဘူးတော်တော်လည်းပဲပြည်ပြန်တိထားတဲ့ဝိနည်းတွေမတ်စုတွေအပြည့်စုံသူထုံထုတ်တယ်နော်အဲဒီမှတ်ထားတဲ့မတ်စုတွေလည်းပဲသူလေ့လာတယ်သိရှိထားတယ်အဲ့လိုမျိုးနော်ပရိပတ်တိဆိုင်ရာကျင့်စဉ်တွေဆိုလည်းသူထုံထုတ်ပြီးတော့အဲ့လို6နှစ်လုံးလုံးကိုဘယ်ကနေစလေ့လာလဲဆိုတော့ဆရာတော်တစ်ထပ်ဆုံးမဖုံးတာစင်တော်ရမှာသင်းတော့တစ်ထပ်ဆုံးလေတဲ့တစ်ထပ်ဆုံးပဲအဲ့ဒါဆုံးခံပြီးတဆုံဆုံးဆုံးခံပြီးဆုံးဖုံးပေးပြီးတာနဲ့နော်မနေ့ဆုံးဖုံးပေးပြီးတာနဲ့ည7နာရီလို့အထိတောက်လျှောက်လို့လေ့လာခဲ့ကြည့်စမ်း6နှစ်လုံးလုံးဒီကျင့်စဉ်ဗာဒီပန်တော့နေစပြီးတော့ဒီပฏิပတ်တိဆိုင်ရာကျင့်စဉ်တွေကိုနော်ရောက်ချပြီးတော့သူကလေ့လာဒီပထမ၄ပါသီလဓမ္မမြတ်စွာဘုရားရဲ့အစိုးမိတ်နေကိုအကုန်လုံးထုတ်နှုတ်ပြီးတော့သူကလေ့လာအဲ့ဒါကြောင့်မလို့အကုန်လေ့လာလိုက်တဲ့အခါမှာအားလုံးကျင့်စဉ်တွေဟာဟုတ်လားဘယ်ကိုပဲညွှန်းတယ်လေဆိုရင်ဝိသုဒ္ဓိမဂ်ကိုပဲအကုန်လုံးညွှန်းတယ်ဝိသုဒ္ဓိမဂ်ဟာအချုပ်ပဲဆိုတော့ဘောပေါက်အဲကြောင့်ဆရာတော်ကျမ်းစာတွေမှာအများဖြင့်ကိုးကားတယ်ဒီမှာလေဝိသုဒ္ဓိမဂ်မာဒီကာတို့ပိဋကဝိဒာမဂ်တို့တန်ယုံပါဠိတော်တို့စသဖြင့်အဲကြောင့်စာသင်္ဃာတွေကိုလည်းဆရာတော်ကအမင်းရှိပါတန်ယုံတွေလည်းလေ့လာထားပါနော်အမပေါင်းတို့ကောင်းလည်းပဲဒါအားလည်းတိုက်ခမှာဒီတန်ယုံပါဠိတော်တွေပိဋကဝိဒာမဂ်ကစသဖြင့်ဒါလေးတွေကိုလေ့လာရင်ကောင်းတာဒီမှာပြန်နေလည်းရှိနော်ဝိသုဒိမေကျမ်းလေးဝိသုဒိမေညီမအရာနေတာလည်းအကွက်ကိုလေ့လာဖတ်ရှုလို့ရနော်သို့တော်ဦးဇင်းအစပထမမှာပြောထားတဲ့အတိုင်းပဲဒီဝိသုဒိမေကျင့်စဉ်ဆိုတာကရှင်မဘုရဘောဓကဟောတာတကယ်ပညာရှင်တွေကိုပညာရှင်တွေထားမှာနော်အဲသူ့ရဲ့အရေးသွေးကိုအဆုံးဖြတ်ခံရတာဖြစ်တဲ့အတွက်ပညာရှင်တွေနားလည်တဲ့အနေအထားနဲ့သူကရေးထားအဲဒါကြောင့်တာဝန်ပုဂ္ဂိုလ်တွေကြတော့ဒီကျင့်စဉ်တွေကိုအသေးစိတ်အားထုတ်ဖို့ကြတော့အခက်အခဲရှိနေတယ်အနာပါနတခုကိုနည်းတကျအောင်မြင်အောင်အထုတ်ဖို့ဆိုတော့ဆရာမပါပဲနဲ့မဟုတ်လေဒီတူဒီမဲ့တခုတည်းသွားလေ့လာလို့ခုဟာတော့ကိုမလွယ်ဘူးအဲ့ဒါကြောင့်လို့ဒီလိုအပ်ချက်ကွက်လက်ကိုဖောက်ဆရာတို့ပြောတာဖြစ်ဆွတ်တဲ့အနေနဲ့နော်ဆိုင်ရပါဠိထာဂထာတွေဆရာသမားတွေရဲ့အစိုးမိန်ကျင့်စဉ်နဲ့ပေါင်းဆက်ပြီးတော့အနာမနကျင့်စဉ်ကိုတည်တရှာဆင်းရဲကြအထုတ်တဲ့အောင်သူရဲ့ကျမ်းစာနိဗ္ဗာန်ဂမနိပရိပရမလေ့လာကြည့်နော်ပြည့်စုံသေးစိတ်ဒီကျင့်စဉ်နဲ့ပရိပတ်တိကျင့်စဉ်နဲ့ပတ်သက်လို့သိစရာတွေကိုเนาะဟိုခြံလက်ချင်းခြံလက်ချင်းခံထားရတဲ့အဆုံးဖြတ်တွေကိုဆရာတော်အကုန်လုံးဖော်ထုတ်ပါเนาะအဲဒါကြောင့်မလို့ဦးဇင်းတို့တွေဘာလို့တော့ရောက်သွားတဲ့ခါမှာเนาะသိစရာတွေကပို့ပို့ပြီးတော့သိတယ်လို့เนาะစိတ်ထဲမှာဒါခံထားတာပါเนาะသာပရမကတော့ဇာသမားတွေကပြောတဲ့အတွက်ကြောင့်เนาะတောင်းတဘောကလည်းကိုယ်အားထုတ်ထားတဲ့ခါကြတော့ဟုတ်လားထိုင်လျောက်ကလေးနဲ့အထုတ်လိုက်လို့ပဲယုံနာကွဲသလောက်ဖြစ်သွားပရိသတ်သမုပ္ပါကသဝိုင်းလှဲ့တာလောက်နဲ့ပရိသတ်သမုပ္ပါကပြီးသွားသလောက်ဖြစ်သွားနော်အဲ့တော့တလားလောက်ချိန်ပေးလိုက်ရင်လို့ပဲအဲ့ဒါဦးဇင်းတို့ကနမရဘပရိသတ်ပစ္စပရိကညာရပြီးတော့သုလသောတာပန်လောက်အရှင်ကိုရောက်သွားတာဟုတ်လားဒါသောတာပန်ကဆရာသမားတွေပေးတဲ့နည်းစနစ်ကတကယ်ဖောက်ရောက်သွားတဲ့အခါကျတော့ငါတို့ဘာမှမသိသေးပါလားဆိုတော့အဲ့တော့မှညာဟိုပွင့်သွားအဲ့လိုလဲဆရာဘုရားကအရင်ပါဠိထောက်တာတရားတွေကိုသေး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 ထုတ်လုပ်ထားတဲ့အခါကျတော့သိစရာတွေတကယ်အဆုံးအမတွေဟာရှင်းကနေရှင်းနေဖြစ်သွားနော်
အဲဒါကြောင့်လို့ယောဂီတွေအားထုတ်တဲ့အခါမှာလည်းဆန်ကျင့်စဉ်တွေအားထုတ်တဲ့အခါမှာဉာဏ်မှုတွေရကြ၊ဓမ္မတွေထူထောင်နေပဲ။ဓမ္မတွေထူထောင်နေအဲ့လျောက်သူတို့မှာကျင့်မှုတွေရကြ။အဲ့တော့ဥစဉ်အီတလီယောဂီတယောက်နဲ့တွေ့ဘူးလေ။အင်ဒိုနီးရှားဘာတံမှာဥစဉ်နေတဲ့အချိန်မှာသူတင်နေတော့ဥစဉ်မာဒီပြန်ရောက်ပါလေ။မနေ့ကမှ ထိုင်းကနေပြီးတော့ထိုင်းဖောက်ရည်တံတရားစခန်းပြီးလို့မာဒီကိုပြန်ရောက်တယ်။မနေ့ကညပြန်ရောက်ဥစဉ်ရန်ကုန်ဒါလည်းဖောက်ရည်သာမှရောက်နေတာဖြစ်ပါ။အင်ဒိုနီးရှားမှာဥစဉ်ကဖောက်ရည်သာစဖွင့်ကလေးကဆရာတို့ဒီတောင်းပေးတဲ့အတွက်ကြောင့်10နှစ်လောက်တောက်လျှောက်ကိုပဲပြီးတဲ့အထိနော်ကိုပဲပြီးတဲ့အထိနေခဲ့အခါဆက်လို့ပြောပြနော်အဲ့တော့ဒီမှာနိုင်ငံရေးတွေနဲ့ကိုဗစ်တွေနဲ့ဆိုတော့ဥစဉ်ကစဖမတော့အေးနိုင်ငံနိုင်ငံရေးကလည်းမငြိမ်မသက်ဆိုတော့ဘဝသာကိုဒီမှာပဲနေလက်ဆက်နဲ့ဆက်နေမယ်လေဆိုတော့စဉ်းစားထားတော့နော်ကိုဗစ်ကာလမှာဘယ်မှာသွားလို့မရကျွန်တော်နေတဲ့ကျွန်းမှာကတကယ် green zone မှာကမ္ဘာလုံးမှာအင်ဒိုနီးရှားတနိုင်ငံလုံးမှာကိုဗစ်တွေအကြီးအကျယ်ဖြစ်ကြမာဒီမှာလည်းအလားတူကျွန်တော်နေတဲ့ကျွန်းမှာတော့တကယ် green zone မှာနော် green zone အဲဒါကြောင့်ဘာတန်မျိုးပေါ်ကလာတဲ့လူတွေဆိုလို့ရှိရင်နော်အစစ်အစစ်ခံပြီးမှကျွန်တော်နေတဲ့ကျွန်းကိုလာရဆိုတော့အဲ့ဒီမှာလည်းပဲလူမာတွေကိုဟိုထားတဲ့စုံရှိတော့ဗီယက်နမ်ကမ်ပုန်းဆိုတာဗီယက်နမ်နေအမေရိကန်နဲ့ဗီယက်နမ်စစ်ဖြစ်တုန်းကဗီယက်နမ်လူမျိုးအများစုထွက်ပြေးရရတော့เรา refugee တွေနေတဲ့အဲ့ဒီကမ်မှာကိုဗစ်ဖြစ်တဲ့ဗာဒံမျိုးကကိုဗစ်ဖြစ်တဲ့လူမာတွေကိုကျွန်တော်နေတဲ့ကျွန်းနာကဂေးလန်ဂါလန်ဆိုတဲ့ကျွန်းကျွန်တော်နေတဲ့ကျွန်းကရမ်ပါအဲ့တော့အဲ့ဒီမှာအေးရအေးကြောင့်ကိုလုံတဲ့လုံထိုက်တဲ့ကျောင်းတိုင်းဖွံ့ဖြိုးရေးနော်လော့ဒ်ဒေါင်းလုပ်ထားတာတော့မရှိပါဘူး။ဘာလဲလာတဲ့လူကလည်းစနေတကျနဲ့ဝန်ထမ်းထွက်နိုင်အောင်ဆုံးကတ်နိုင်အောင်အဲ့လိုမျိုးပိတ်ထားတာမရှိဘူးလုံတဲ့လုံထိုက်တဲ့ကျောင်းတိုင်းဖွံ့ဖြိုးရေးလုပ်ငန်းတော့တောင်းလျှောက်အေးကိုဗစ်နှစ်နှစ်လုံးလုံးမှာနော်2020 2021တောင်းလျှောက်နော်ဒီအဲ့တော့ကိုဗစ်တွေလည်းပြီးလို့နော်တနိုင်ငံနဲ့တနိုင်ငံသွားလို့ရပြီဆိုတဲ့အခါမှာတန်ရင်ဖောက်ရည်သားမှာလည်းပဲရူးစရာတော့ဘုရားကြီးကတတော်ရည်ကြီးလို့ကျမ်းမာရေးရယ်ချွတ်တဲ့နော်ကျောင်းတိုင်းကိုစောင့်ရှောက်ပေးဖို့လိုအပ်လာတယ်เนาะကျွန်တော်တို့လည်းအဲ့တော့ဘုရားကြီးကလည်းအမင်းရှိတဲ့အတွက်အငြင်းသာပဲအမတီးကိုသူပြန်လာခဲ့နော်ဒီပြန်လာခဲ့အဲ့တော့အဲ့ဘာဒံမာနေစဉ်ကတော့အီတလီယောဂီတယောက်အမကြီးထူထောင်ရတဲ့ပတ်သက်နဲ့အကြောင်းအရာနဲ့ပတ်သက်လို့ငညာသားတွေဆိုတာတိတိအတိုင်းလေသူပြောတဲ့အတိုင်းနားထောင်ခြင်းမှာထောင်းတာနော်သူတို့မကျေနပ်မကျေနပ်သူတို့စောတကတက်အမကြီးတွေထူထောင်ရတယ်ထူထောင်တဲ့အခါမှာဝဒီဝနဲ့နင်းအောင်လေ့ကျင့်ရမယ်ဆိုတဲ့ဘိုင်းနေပါတာပေါ့မိမိကအာနာပါနာကမ္မဋ္ဌာန်းတွေအားထုတ်လို့တမာရီတွေဒီလာပြီနော်ဒီတမာရီတွေကိုပို့ဖို့ခိုင်ခန့်တဲ့ခိုင်ထောင်ဒီပြင်တမာရီတွေထူထောင်လို့တမာရီကြောင့်လင်းအောင်ကျနမိတ်တွေအာနာပါနာတမာရီနဲ့အာနာပါနာကမ္မဋ္ဌာန်းဖြင့်တမာရီထူထောင်ရင်အာနာပါနာကမ္မဋ္ဌာန်းကြောင့်တမာရီရဲ့အမတ်နမိတ်တွေပေါ်လာပေါ်တဲ့အခါမှာလည်းပဲဒီနမိတ်ကိုခိုင်ခန့်အောင်သမารီနိမိတ်တွေခိုင်ခန့်အောင်တည်ကြအောင်မြန်မြန်အောင်ပြင်ခိုင်းရဒီပြင်ခိုင်းရတော့သူကဘာစောတကတက်လဲဆိုတော့ဘယ်လိုစောတကတက်တယ်လဲဆိုတော့သူ့မှာအသက်ကြီးပြီတဲ့နော်အသက်ကြီးတော့အသက်50လောက်တော့ရှိမှာဒီသူကပညာရှင်အီတလီနိုင်ငံသားသူမိသားတွေကကတ္တရဘာသာဝင်နေပေါ့သူကဩစတြေးလျာဗီယန်နာတက္ကသိုလ်မှာအခီလေးလာရင်နဲ့ဗုဒ္ဓရဲ့တရားအကြောင်းကိုစိတ်ဝင်စားပြီးတော့ meditation ကိုသူစလေ့လာပြီးတော့ဂျပန်မှာ PhD ဘွဲ့အတွက်ဘိသုက PhD ဘွဲ့အတွက်သွားလေ့လာတော့ဇင်ကျင့်စဉ်တွေသူသိခဲ့အဲ့တော့ဇင်ကျင့်စဉ်အကြောင်းကိုအသေးစိတ်သိရှင်နေဆိုရင်တဲ့နော်တရုတ်စကားတက်မှာဖြစ်မှာဒါဇင်ကျင့်စဉ်ဆိုတာတရုတ်တွေကနေလာတာဆိုပြီးတော့ဟုတ်လားသူမိတ်ဆွေတယောက်ကပြောလို့ထိုင်ဝမ်မှာနော်သွားပြီးတော့တရုတ်စာတွေလေ့လာရမာယာနကျောင်းကျောင်းမှာနေရမာယာနကျောင်းကျောင်းမှာနေပြီးတော့တရုတ်စာတွေလေ့လာဇင်ကျင့်စဉ်တွေလည်းသူကျင့်သို့တော်လည်းပဲမာယာနကျောင်းမှာကယွတ်တာဖတ်တာတွေပို့သားပြီးတော့သူစိတ်ထဲမှာမကျင်ဘူးအဲဒါကြောင့်မလို့နောက်ဖောက်ဆရာတို့ဖះနဲ့တွေ့တော့ဟာဖောက်တဲ့နဲ့ဆိုင်နဲ့ကျင့်စဉ်တွေအားထုတ်ခဲ့နော်သို့တော်လည်းသူ့မှာတန်တရားတွေကများတန်တရားတွေကများသမာဓိဆိုင်ရာတွေထက်ရောက်ပြီးကြိုးစားအားထုတ်ခဲ့တယ်
သာသနာ့ဘောင်ထဲဝင်ပြီးတော့သူကိုရင်ဖြစ်ခဲ့တဲ့ယဟန်လည်းပဲဒုံလဘအနေနဲ့သူနေပြီးတော့ဖောက်တွေ့ရမှာနဲ့ချီသူအားထုတ်ခဲ့သို့သောသူစိတ်ထဲမှာ32ခုထာသနာနဲ့ပတ်သက်တဲ့အကြောင်းအရာကသူကတန်တရားဖြစ်တန်တရားဖြစ်တယ်နော်တန်တရားဖြစ်တဲ့အတွက်ကြောင့်အဲ့တော့သူကလည်းပြန်ဖို့အချိန်ရောက်တော့ဟောသူကနေထွက်ပြီးဣတိတုပြန်လာပါနော်အဲ့တော့သူတို့အင်ဒိုနီးရှားမှာဖောက်တွေ့ရရေးတာဖွင့်လို့တရားစခန်းတွေလုပ်တော့သူကလည်း join ဟုတ်တော့ရစင်ကာပူရိတ်တာဖွဲ့တွေနဲ့တရားစခန်းလုပ်တော့ဘာတန်ကျုံကိုကူးလာပြီးတော့တရားလာအားထုတ်အဲ့ဒီကသူကတစ်နှစ်ကိုတစ်ချိန်လာအားထုတ်ရင်တစ်လအီတလီကနေလာပြီးတော့တရားအားထုတ်တယ်။တမာရီထူတော်မတဲ့ကသူ့မှာစောတကတွေနဲ့သူ့ကိုဘာဖြစ်လို့အဲ့လောက်တောင်အချိန်ပေးရတာလဲ။နှစ်နိုင်သုံးနိုင်လောက်ထိအချိန်ကုန်ပြီးတော့အချိန်ကုန်ရရင်သူ့မှာဝိပဿနာမသွားနိုင်မနဲ့သူ့မှာနော်ပြေးသွားရင်ဘယ်လိုလုပ်မှာတော့ဝိပဿနာတော့သူမရောက်ပဲဖြစ်သွားမှာเนาะသောရကတက်အဲ့တော့သူပฏิဘောနိုင်တော့ငါးတန်းဒါနည်းအောင်လေ့ကျင့်ဖို့အဝိရတိစောက်တဲ့အခါမှာဖောင်ဒေးရှင်းတွေခိုင်းမှာဘိသုကပညာရှင်ဆိုတော့ဘိသုကတွေလက်ခံနိုင်မဲ့စကားလုံးတွေသုံးอ่ะเนาะအဝိရတိစောက်တဲ့အခါမှာစောက်ထက်မြင့်မြင့်သွားခြင်းเนาะအောက်ခြေဖောင်ဒေးရှင်းခိုင်ခန့်ဖို့လိုအပ်တယ်အဲ့တော့တမာရီဇန်တွေကိုစသဖြင့်ထူထောင်ပွားများအားထုတ်မယ်ဆိုရင်ဖောင်ဒေးရှင်းတွေခိုင်းမှနော်အထက်ကိုအမြင့်တက်လို့ရဒါကြောင့်သူ့ကိုပြောပြအားထုတ်တယ်အားထုတ်တယ်နော်နောက်တော့အထက်ရောက်သူကျေနပ်မှုရပါတယ်ဒီသမารီထူထောင်နာတွေကိုဒီသံသမารီတွေအထိသူသမารီထူထောင်နာတွေကိုသူ့ကိုကျေနပ်အားရသွားအားရပြီးတော့32ခုထာသဆက်ပြီးတော့ရှုတယ်32ခုထာသရှုတဲ့ခါကျတော့သူ့မှာဟောလာအရင်ကသူတန်တရာဖြစ်ခဲ့တဲ့စိတ်တွေကပေါ်လာ32ခုထာသရှုတဲ့ခါမှာဟုတ်လား imagination ပေါ့နော်အဲ့လိုတွေးပြီးတော့ပဲသူတို့ရှုလို့ရတာပါတဲ့နော်ဒီလိုမျက်စိနဲ့မြင်တယ်လို့မျိုးသူရှုလို့မရပါဘူးပေါ့နော်ရှုလို့လည်းမဖြစ်နိုင်ဘူးလို့သူယူဆသူအဲ့လိုလာပြီးတော့စောတကတက်သူစိတ်ထဲမှာနေဒါကြီးတရားတရားမဖြစ်ဘူးသူကိုယ်သူယုံကြည်မှုလည်းမရှိအဲ့ဒါနဲ့ဦးစင်းကသူ့ကိုသာရကနှစ်ခုထုတ်နှုတ်ပြီးတော့ပြောပြသာရကနှစ်ခုထုတ်နှုတ်ပြီးတော့ပြောပြသာရကတစ်ခုကဘာလဲဆိုတော့မာသရိပုတ္တံခေတ်မှာဓမ္မပေါင်းသူတော်ကောင်းတွေမာသရိပုတ္တံတို့လည်လာထားပြီးဖြစ်တဲ့အတိုင်းမာသရိပုတ္တံတို့မှာသရိပုတ္တံခေတ်မှာဆိုရင်ကိုယ့်လူတိုင်းမှာလူတွေတည်းမဟုတ်ဘူးတရိษံတွေကအစမာသရိပုတ္တံတရားလုပ်တွေကိုနှလုံးသွင်းကြတယ်တရိပုတ္တံကျင့်စဉ်တွေကိုနှလုံးသွင်းပွားများအားထုတ်ချတယ်ဆိုတဲ့အကြောင်းပိဋကတ်တော်မှာလည်းပါရှိပိဋကတ်တော်မှာလာတဲ့စတုရေးတွေအကြောင်းကိုပြောပြရထားပါဦးနော်စတုရေးနော်စတုရေးကတိရိစ္ဆာန်ဖြစ်ပေမဲ့လည်းသိတယ်သာဗရမမဥစဉ်ကစီတိယပပတ္တတောင်မှာအရင်ဆုံးတဲ့ညံတော်တစ်ပါးရဲ့အကြောင်းကိုပြောပြစီတိယပပတ္တဆိုတာဥစဉ်တို့ဤဟောမှာအခုချိန်ထိရှိတယ်အတောကမင်းရဲ့သားတော်ဖြစ်တဲ့မဟိန္ဒရှင်မိန်းသားမထေရဒီယိုကျွန်းကိုကိုယ်တိုင်ကိုဌာနသာသနာပြုဆေလွတ်တဲ့အခါမှာအတောကမင်းတရားကြီးကသူ့ရဲ့သားတော်ဖြစ်တဲ့ရှင်မိန်းသားမထေရနဲ့သမီးတော်ဖြစ်တဲ့သင်္ဃမိတ်တော်ကိုဒီယိုကျွန်းကိုသာသနာပြုဆေလွတ်ခဲ့ကိုယ်တိုင်ကိုဌာနသာသနာပြုဆေလွတ်ခဲ့အဲ့တော့ဆေလွတ်တဲ့နေရာမှာဥစဉ်တို့အဲ့ဒီချိန်ကမာပြေကိုလေသုဏဘူမိဆိုတဲ့တထုံပေါ့တထုံအင်ပါယာသောနာဘူမိအင်ပါယာကိုကိုရင်ကုဌာနသာသနာပြုတွေဆေလွတ်တော့မြန်မာပြည်ကိုအဲ့ဒီအချိန်ကဗုဒ္ဓသာသနာရောက်ခဲ့ဒီလိုကျွန်းကိုရှင်မိန်နမထေကြွတော့မိန်ကလေးဆိုတဲ့တောင်းကိုအရင်ဆုံးရောက်အနုရာဒပူရပြီဆိုတာအခုချိန်ထိရှိတဲ့မာဇီရီပေါ့ဒီလိုမှထင်ရှားတဲ့မာဇီရီဒုထဂမိနီမင်းကြီးတဲ့မာဇီရီဆိုတာအခုချိန်ထိရှိတဲ့မြတ်စွာဘုရားရဲ့ဓာတ်တော်တွေနော်တစိတ်သားခံထာပနာထားတယ်လို့ကျွန်တော်တို့သိရနုရရပူရပြီးမှနောက်ဇေဒီတစုရှိသေးတယ်အဲဒီမှာမြတ်စွာဘုရားရဲ့ညရိုးတော်ကိုလည်းထာပနာထားဒီခေတ်မှာထင်ရှားတဲ့ဒီကိုစံတော်ဝင်ရဟန္တာမထေရီများစွာတည်နှုံးခဲ့တဲ့မာဝိယာရတို့ဘုရားဂီရီတို့စသည်ဖြင့်အဲလိုကျောင်းတက်ကြီးတွေအခုချိန်ထိလည်းပဲဒီကျောင်းတက်ရဲ့နေရာတွေညရိုးတွေရှိစာအုပ်တွေကတော့ခိုင်ခိုင်မာမာတော့မရှိတော့ဘူးမာဇီရီကတော့တကယ်အကြီးကြီးတံပေးမဟာဝိဟာရနားမှာရှိ
နုရာရပူရာပြည်တဲ့အဲ့မှာမဟင်ဒလေဆိုတာစီဒီယပပရတောင်မှာသတင်းသုံးတဲ့မထေရကြီးတစ်ပါးရှင်မိန်မထေကဒီကျွန်းကိုရောက်တော့အဲ့မဟင်ဒလေတောင်ကိုဟုတ်လားအရင်ဆုံးရောက်ရှိတာတောထဲမှာသူသတင်းသုံးရှင်မိန်မထေသတင်းသုံးတဲ့လှန်ကူသတင်းသုံးတယ်ဆိုတာကချင်းဆက်တဲ့ကူတော့မဟုတ်တော့ဘူးနေသန်ဆင်တဲ့လှန်ကူလို့သူသိရနေသန်ဆင်တဲ့လှန်ကူကတကယ်တောထဲမှာအဲ့မိန်ဒလေဆိုတဲ့စီတီအပရတောက်ပေါ်တက်လိုက်တာနဲ့နော်စိတ်ထဲမှာဆွဲဆောင်မှုရှိရဟန္တာရှင်သူမြတ်တွေနှစ်ပေါင်းများစွာသတင်းသုံးခဲ့တော့အေးချမ်းနဲ့အငြင်းတက်တွေခံစားစိတ်ထဲမှာနော်ချမ်းနဲ့အနဲ့မတူတဲ့စိတ်ခံစားမှုအေးချမ်းမှုနော်ငြင်းတက်မှုနော်စိတ်ရဲ့ဘယ်လိုခေါ်မလဲ energy ရောနော်စိတ်ဆွမ်းအားတွေအဲစိတ်ရဲ့ဆွမ်းအားတွေရနေတယ်လို့ခံစားနော်အဲ main တွေကိုတက်လိုက်တာနဲ့ဆိုဒီမှာရှိတဲ့စေတလတောင်းလို့အဲ့ရောက်သွားတယ်လို့ပဲဒီမလောကတောကြောင်းလို့ဓမ္မဒေနာမထေရဟန္တာမထေတို့နေခဲ့တဲ့နေရာတွေစမ်းလို့ပဲရောက်သွားတာနဲ့စိတ်ထဲမှာဟာချားနေရာနဲ့မတူတဲ့စိတ်ခံစားမှုတွေရနော်စိတ်ဆွမ်းအားတွေစိတ်အနေချီရမင်းကလေးတောင်းပေါ်တက်လိုက်တော့လဲလို့ပဲသူသဖြင့်အရှင်မိန်မထေသတင်းသုံးတဲ့ခုနကနေသန့်စင်တဲ့လိုင်ကူနာမှာနော်အဲ့နာမှာရောက်ဖူးတဲ့တရားတော်မတွေရှိနော်အเจ้าညညွတ်တယ်ဆိုရင်လည်းမှာသွားလေ့လာကြည့်ပေါ့တကယ်ပါဥစဉ်တော့အောင်ပြုလိုက်တိုင်းစိတ်ထဲမှာတော်တော်ကျန်အောင်ပြုလိုက်တိုင်းအဲ့ဒီစိတ်လက်တာလေးတွေပြန်ပြန်တော့ရဆိုပါရဲ့ဗောဓိပင်နာမှာလည်းဒီလိုပဲမနဲ့စောစောနော်အာယုန်တက်ခါနီးမှာသွားပြီးတော့ဗောဓိပင်နာမှာသွားပြီးတော့ဖះအာယုန်ပြုတဲ့ခါကျတော့ဟိုမြတ်စွာဘုရားဘုရားကမိုးတော်ရံမှာနော်ရာထူးတရားမြတ်ကိုရတယ်မင်းရဲ့ရံကိုကာဝင်နိုင်တယ်အဲ့ဒီရဲ့ဟိုရတ္တတွေကပြန်လို့ပေါ်လာနော်ပေါ်လာပြီးတော့ဒီရဲ့စိတ်ချနှမှုကပြန်အောင်ကုလတိုင်းစိတ်ထဲမှာဒီနှမှုအေးချမ်းမှုတွေရပီတိတွေဖြစ်ရအဲ့ဒါကြောင့်မလို့ဥစဉ်တနေ့တနေ့သွားလေ့လာတဲ့ခါမှာသူ့ဆိုင်ရဆိုင်ရဝိထုဇာကြောင့်လေးတွေနားလဲပြီးမှလေ့လာပို့ပြီးတော့အရသာရှိမင်းကလေးရောက်တော့လဲပဲလို့ပဲဥစဉ်တို့ဒီငငယ်နာအကြောင်းတွေလေ့လာထားတဲ့ခါကျအဲ့တောင်ပေါ်ရောက်တော့အဲ့ဒီရဲ့အကြောင်းအရာတွေကစိတ်ထဲမှာပေါ်လာဒီရဲ့ဖေဝါရီလကလည်းဥစဉ်တို့အိန္ဒိယအိန္ဒိယပြည်မှာတရားစခန်းပင့်တော့မွန်ဘိုင်းအဓိကစံမှုမြို့တော်ဖြစ်တဲ့မွန်ဘိုင်းမြို့မှာ200ပေါ့နော်ပြီးတော့အကိုလာတို့နဂပူဆိုတာကဥစဉ်တို့ဒီသူတို့နိုင်ငံမှာထင်ရှားတဲ့ဒေါက်တာအမ်ပေကာသူရဲ့ constitution ရေးတဲ့ဖြစီအချုပ်ပုံအခြေခံဥပဒေရေးတဲ့သူဖြင့်ဟိုလူနိုင်ဒီဘက်ကနော်လူနိုင်ဒီဘက်ကနေပြီးတော့ဟိုရက်တည်ပြီးတော့လှုပ်လှုပ်ခဲ့တဲ့ဒေါက်တာအမ်ပေကာဆိုနော်သူအကြောင်းပြုပြီးတော့ဗုဒ္ဓဘာသာတွေ၅သိန်းလောက်ဟိန္ဒူကနေဗုဒ္ဓဘာသာကိုကူးပြောင်းနေတာငါကပူးတဲ့အဲ့ဒီမှာလဲ pharmacy တက္ကသိုလ်တစ်ခုရှိတယ် pharmacy တက္ကသိုလ်မှာလဲဦးဇင်းတို့ဒါတရားစခန်းပင့်ဦးဇင်းတို့ရဲ့တရားစခန်းကအဲ့ငါကပူးဗုဒ္ဓဘာသာရဲ့ထိမ့်မဲ့နေရာမှာပထမဦးဆုံးတရားစခန်းလို့ဒီလိုတော့ပြောတာနော်တရားစခန်းစီစဉ်တဲ့ဒါကြီးအိန္ဒိယရောက်သွားတဲ့အခါရောက်လာလို့ပဲအိန္ဒိယတက္ကသိုလ်မှာတွေသူတို့ရဲ့အင်္ဂါတော်တွေကိုပင်ဖိတ်တာပူဇော်တာဒါတွေကိုကြည့်ရတဲ့ခါကျစိတ်ထက်ပီတိဖြစ်တယ်ဆိုတော့ကိုယ့်ကိုယ်တို့လေးမျက်ပူဇော်လို့ပီတိဖြစ်တာမဟုတ်ဘူးဘုရားရှင်လက်ထက်တော်တုန်းကဟိုရုပ်ပုံတွေပေါ့ဘုရားရှင်လက်ထက်တော်တုန်းကဘုရားရှင်ပြခဲ့တဲ့အကြောင်းအရာတွေကစိတ်ထဲမှာပေါ်လာပေါ်လာတယ်ဆိုတာတက္ကသိုလ်မတွေကိုတက္ကသိုလ်မတွေကဘုရားရှင်နဲ့သံဃာတော်တွေကိုဘယ်လိုလုပ်ပြပြုစုကြတယ်ဆိုတဲ့အကြောင်းအရာတွေကစိတ်ထဲပေါ်လာတော့အဲ့ဒါပီတိဖြစ်တယ်ပြောတာအဲ့လိုအကြောင်းအရာတွေကပေါ်လာဟိုကိုယ်လေးမျက်လို့ပူဇော်လို့ဒီပီတိဖြစ်တာအဲ့ဒါမဟုတ်ဘူးနော်အဲ့ဒီရဘုရားရှင်လက်ထက်တော်တုန်းကအကြောင်းအရာတွေကခေါင်းထဲမှာပေါ်လာရွာတွေမြို့တွေရောက်သွားတဲ့ခါကျတော့ဝိထုဇာကြောင်းလေးတွေဖတ်ထားတဲ့ခါကျတော့မြတ်စွာဘုရားကြွခဲ့တဲ့နေရာလေးဆိုလို့ရှိရင်သူ့ရဲ့ဇာကြောင်းတွေကပေါ်လာတခါတည်းကြာရင်မြတ်စွာဘုရားရဲ့အတန်တော်တွေကိုကြားနေရတယ်လို့မျိုးစိတ်ထဲမှာစိတ်ခံစားမှုပူရတ္တပေါ်လာနော်အဲ့ကြောင့်ဘုရားရှင်နဲ့ပတ်သက်တဲ့အထိတ်မှတ်တွေဘုရားကာယလို့အခုနကဒီကိုခေတ်စံတော်ဝင်ပုံကိုယ်ရင်းနေထိုင်ကြတဲ့ဤလင်္ကာလူတို့သွားလေ့လာတဲ့ခါမှာ
စကြောင်းလေးတွေဖတ်ပြီးတော့တိထားတဲ့စဉ်ပို့ပြီးတော့အောင်ပြုရတာပိုကောင်းဘုရားတော်ကိုအောင်ပြုရတာကောင်းတယ်သံဃာတော်ရှင်သူမြတ်တွေရဲ့ဂုဏ်ကျေးဇူးတွေကိုအောင်ပြုရတာကောင်းစိတ်ထဲမှာလည်းဝန်ကျင်ကအေးချမ်းတယ်အေးချမ်းတဲ့လောတာတွေရစိတ်ထဲမှာစွမ်းအားတွေရနေတယ်လို့ခံစားဆိုတော့မိန်ကလေးရောက်တော်လဲပြီရှင်မိန်တော်မထေရနော်နေသန်စင်တဲ့လိုင်ကူနာမှာနေတဲ့အခါကျတော့လည်းမခွာခြင်းပေါ့နော်စိတ်ထဲအဲ့ဒီတော့မခွာခြင်းစိတ်ထဲမှာအဲ့တိုင်းပဲထိုင်နေရတယ်ကွာစိတ်ထဲမှာကျဉ်တတ်တယ်အေးချမ်းနေတယ်အဲ့နောက်နော်ဘာမှလျှက်စီမီလည်းမရှိတောတောင်ထဲမှာနော်သူနေတဲ့လိုင်ကူမှာတကယ်လေဝင်ထွက်လာလေကောင်းတော့လိုင်ကူကလည်းအမိုးနှစ်ဖက်ပွင့်လိုင်ကူပေါ့ခုကဒီဘက်ပွင့်အဲ့တော့ဟိုတောင်ကုန်းထိတ်ကလေးမှာနေသန်စင်နေဆိုတာရှေးတုန်းကနော်ရန်တော်တွေဟာနေစုံဖုံးပေးပြီဆိုလို့ရှိရင်သူတို့ရရှိထားတဲ့သမာပတ်တွေဝင်စားပြီးတော့အနားယူတော်လို့ပဲနေသန်စင်ကိုခေါ်တော့နော်နေစုံဖုံးပေးပြီဆိုလို့ရှိရင်ဒီဝဗရဏိကဘိက္ခုရန်တော်တွေဆိုနေစုံဖုံးပေးပြီးပေးရတဲ့သူတရားတွေကိုပြင်းထန်ကြိုးစားအားထုတ်ကြတယ်လို့ရှိသူရန်တော်တွေကြတော့ညဘက်ကိုထုပြပြီးတော့အားထုတ်ကြတာရှိအဲဒါညဘက်မှာဆိုရင်ကြာဆွဲခံရတဲ့ဒီကိစ္စံတော်ဝင်ရန်နာမထေရမြတ်တွေနဲ့အများကြီးရှိခဲ့တော်တာလေတတော်လေးမှာရှိနော်အဲလိုစောစောကဟုတ်လားဒီနိုင်ငံသားဆိုရင်အဲ့လိုပေါ့စိတ်ထဲမှာနော်သူစိတ်ထဲမှာတန်တရားတွေဖြစ်တန်တရားဖြစ်တော့ဥဒ္ဒကစေတ္တပပ္ပတ္တတောင်းမှာသတင်းသုံးခဲ့တဲ့မထေရေမိန်နာမထေသတင်းသုံးခဲ့တဲ့စေတ္တပပ္ပတ္တတောင်းကယံတော်ရဲ့ဥမာနဲ့ဥစဉ်ပြောပြအဲယံတော်ကဘာကိုအထူးပြုအမထကမ္မထံကိုဘယ်ကမ္မထံကိုအချိဟုတ်လားအထူးပြုပြီးတော့အထုတ်ခဲ့ကြလေဆိုတော့ယောစုအထိပတိကူလာမန္တိကာလသူတို့ကရိပ္ပဒါခေတ်မှာစတုရေးလေးနှလုံးသွင်းတဲ့ကမ္မထံလည်းအထိကမ္မထံပေါ့ယောစုကမ္မထံပေါ့သူကအထိလို့ပြောနှလုံးသွင်းရန်တော်မထေလည်းပဲအဲ့ဒီမထေကလည်းပဲတေယောခေတ်စံတော်ဝင်ဗီဒီယောပပ္ပတ္တမှာနေတဲ့မထေကလည်းပဲမထေဆိုမဲ့မထေငယ်ပေါ့နော်တက်လွင်ကြီးတဲ့မထေတော့မဟုတ်တော့ဘူးထင်ပါရဲ့ဒါဇက်တော်မှာလာတဲ့အကြောင်းကိုထုတ်လုပ်ပြီးတော့ကြည့်ရအဲ့တော့အမြဲတမ်းသူကဒီယောစုကမ္မထံကိုဟုတ်လားအခြေပါရကပြုတ်ပြီးမှသူကဝိပဿနာကမ္မထံကိုပွားများအားထုတ်နေတယ်မထေဘယ်လောက်ထိသူလေ့ကျင့်ထားသလဲဆိုရင်ဟုတ်လားအယောစုဒါမှမဟုတ်သွားကိုတွေ့ရတဲ့ဒီလိုလုံးကိုအယောစုအနေနဲ့ထင်အောင်သူကလေ့ကျင့်ထားအထိပတိကူလမနတိကာရကမ္မထံကိုနှလုံးသွင်းရင်ဆိုလည်းပဲအစဦးဆုံးမှာမိမိရဲ့ဣဇ္ဇရဖြစ်တဲ့သုဒ္ဓနဂုဏ်ထာတာကိုရှုရသုဒ္ဓနဂုဏ်ထာတာထဲမှာယောစုကမ္မထံတစ်ခုကိုယူယောစုကုဋ္ဌာတာတစ်ခုကိုယူယူပြီးတော့အထိပတိကူလအထိပတိကူလယောစုညွန်စရာယောစုညွန်စရာဆိုပြီးတော့အဲ့လိုနှလုံးသွင်းရှုရအဲ့လိုရှုတဲ့အခါကျတော့မိမိသာနာမှာဒီယောစုကြီးကထင်လာတယ်ဣဇ္ဇရယောစုကိုအောင်မြင်တဲ့ရှုလို့အောင်မြင်သွားပြီဆိုရင်ဗိဓအယောစုကိုလည်းအလားတူရှုရအေးချင်းတစ်ဖက်စင်အယောစုရဲ့နယ်နိမိတ်ကိုချက်တွင်တော့ရှုရဣဇ္ဇရလည်းမိကိုရှုလိုက်ဗိဓမှာရှိတဲ့တပါးတူရဲ့အယောစုကိုရှုလိုက်နော်မိမိညာတဲ့ဓမ္မောင်ထဲမှာတရားထိုင်နေပြီအဲဒါဥဆုံးမှာမိမိရဲ့ဣဇ္ဇရအယောစုကိုရှုမယ်ပြီးရင်မိမိအနီးနားမှာရှိတဲ့ယောဂီရဲ့ဗိဓအယောစုတို့တစ်လဲစီချက်ချက်ပြီးတော့ရှုရဆောဘုရားကလည်းပဲမာသီမနာတုတ်မှာအထိပတိကူလမနတိကာရပပအိုင်းမှာလည်းပဲဒီလိုပဲယောစုကိုဣဇ္ဇရဗိဒါလို့ရှုဖို့မြတ်စွာဘုရားကဟောထားလည်းရှိအဲ့လိုချက်ထွင်းပြီးတော့လည်းရှုလိုက်တဲ့အခါမှာဣဇ္ဇရပဲရှုရှုဗိဒါပဲရှုရှုဒါမျိုးလုံးမှိတ်ပြီးတော့ရှုပေမဲ့လည်းပဲဒီရဲ့ယောစုဟာပုံပန်းသဏ္ဍာန်ကိုယ့်ဉာဏ်ထဲမှာထင်လာအဲ့ဒီရဟန်းတော်ကဒီကဲ့သို့လေ့ကျင့်အဲ့ဒီအချိန်မှတည်းလေ့ကျင့်တာမဟုတ်ဘူးဘိုင်းလိုင်းလည်းပဲသူလေ့ကျင့်ပုံပေါ်တယ်တော်တော်ကိုကျွမ်းကျင်လေ့ကျင့်ထားပုံပေါ်လိုင်းထိုင်လျောင်းရင်လည်းလေ့ကျင့်ထားတဲ့အတွက်ကြောင့်မျိုးသားကိုအကြောင်းတစ်ခုကြောင့်သူကျွမ်းတဲ့အချိန်မှာသူရှေ့ရှုရင်ဆိုင်မျိုးသမီးတစ်ယောက်ကလည်းပဲသူမျိုးသားနဲ့ရန်ဖြစ်ပြီးတော့အိမ်မိုးကနေဆင်းလာမထေရဲ့အနီးကိုရောက်သွားတဲ့အခါမှာဒီမျိုးသမီးလေးကဟုတ်လားရေပြတာနော်ရေလိုက်တာရေလိုက်တဲ့အခါမှာမထေရဲ့ရေတံကြားတော့လှမ်းပြီးတော့ကြည့်လိုက်တဲ့အချိန်မှာနော်အဲ့ဒီအမျိုးသမီးရဲ့သွားကိုသူကတွေ့နော်တွေ့တဲ့အခါကျတော့အဲ့ဒီအမျိုးသမီးရဲ့သွားဆိုတဲ့ကုဋ္ဌာဏကိုနော်အာရုံနမိတ်ယူပြီးတော့သူကဒီအယောစုကမ္မထံကိုသူကနှလုံးသွင်းတာနော်အစ္စရဗိဒ္ဓလိုထက်ကထက်ကသူကရှုပွားနေကြတယ်တော့
ဗိဓာသွားကိုတွေ့ရတဲ့အကျိုးစုတစ်ခုလုံးကိုသူသမ်းပြီးတော့အောင်ယူလို့ရတယ်။အဲ့တော့ဒါကိုပဲပဋိကူလအနေနဲ့နော်တမာတိထူထောင်လိုက်မယ်ဆိုရင်ဗိဓာအကျိုးစုကြတော့သူကပစ္စရတမာတိရနော်။ရဇဒအကျိုးစုကိုပဋိကူလအနေနဲ့နှလုံးသွင်းတယ်ဆိုတာပထမဇန်တိရအဲ့ဒါရဇဒဗိဓာသူထက်ခါထက်ခါလို့သိကျင့်ထားမှာနော်။အဲ့ဒီအခါမှာဒါကိုပဲခြေပါဒကပြုတ်ပြီးတော့ဝိပဿနာဆောက်တာနှလုံးသွင်းဒါသူသိကျင့်နေကြအာထုနေကြမဟုတ်လို့ပေါ့နော်။ချက်ချင်းအထုတဲ့ပုဂ္ဂိုလ်ကြောင့်လည်းဒါခက်ခဲမှာနော်အမြဲတမ်းဒါကိုအခြေပါဒကပြုတယ်အမြဲတမ်းဥပ္ပစာရတမာရိရအောင်ဒါရာဟုလာကွင်လေးကိုမြတ်စွာဘုရားဟောတဲ့အတိုင်းဟုတ်လားအဲဒါသုပ္ပနိမိတ်ခွာရှောင်စိတ်စံစိတ်ပိုင်အောင်ရှုနော်ဘုဇဏကုဋ္ဌာနကိုအတိကူလအနေနဲ့ဒီလိုနှလုံးသွင်းပြီးတော့ဂါဟကတာတတိကမ္မထံစီးပြတ်မယ်ဆိုရင်လည်းအမြဲတမ်းဥပ္ပစာရတမာရိဒါဣဇ္ဇဒဆိုတာပထမဇန်တမာရိရရိုးစုဆိုရင်လည်းဒါပထမဇန်တမာရိကိုရဆက်လိုက်ပြီးတော့အယောင်ကတိုင်းအနေနဲ့ရှုမယ်ဆိုရင်ဒါပထမဇန်တမာတိရ။အဲ့လိုရှုလိုက်တဲ့အခါကျတော့ဒါကိုခြေပါဒကပြုတ်ပြီးတော့ဆက်လက်ပြီးတော့ဝိပဿနာရဲ့ရှုခံတရားတွေကိုဆက်လက်ပြီးတော့ရှုမှတ်တယ်သိရှိတယ်။လက္ခဏာ၃နဲ့တင်းလို့ရှုတယ်။အဲ့ဒီအခိုက်အမာပြီးဒီမထေရကြီးကဉာဏ်နာဖြစ်သွားနော်။အဲ့ဒီအချိန်မှာဆက်ပြီးတော့လျှောက်သွားတဲ့လမ်းဆက်လျှောက်တော့ရှေ့ရောက်တော့မျိုးသားတစ်ယောက်နဲ့ဆုံး။အဲ့ဒီမျိုးသားကစောစောကနံဖြစ်ပြီးဆင်းလာတဲ့အမျိုးသမီးရဲ့ခင်ပွန်းပေါ့အဲ့တော့အမျိုးသားကသူ့အမျိုးသမီးကိုလိုက်ရှာနေတဲ့အခါမှာမထေနဲ့တွေ့တော့မထေကိုမေးတယ်ခင်ဗျာဒီလမ်းမှာလမ်းခီးမှာအမျိုးသမီးတစ်ယောက်နော်တွေ့လိုက်ပါဒါလို့မေးတဲ့အခါမှာမထေကအပြန်ဖြေလဲဆိုတော့ဒီလမ်းခီးမှာအမျိုးသားလားအမျိုးသမီးလားတော့မသိဘူးတဲ့အရိုးစုတစ်ခုရှောက်သွားတော့သူတွေ့လိုက်တယ်ဟာအဲ့ဒါကြောင့်အဲ့ဒီရဲ့ယောဂီကိုဉာဏ်ဘယ်လိုပြောပြလဲဆိုတော့ this is not imagination this is not no perception the perceptions of skeleton meditation skeleton vipassana meditation တော့အယောစုเนาะပညာပေါ့เนาะခုနက imagination လောက်ပြီးတော့ထင်တဲ့ပုံစံမဟုတ်ဘူးဟုတ်လားသောသောကစက်တူရေးလေးဥမာနဲ့လည်းပေးထားเนาะအယောစုတစ်ခုကအယောစုတစ်ခုကိုခြီသွားတယ်လို့သူစိတ်ထဲမှာထင်နေဆိုတဲ့ဟိုကဒါ imagination မဟုတ်တာသိကြတယ်လို့အဲဒါကြောင့်သူ့ရဲ့တန်ဖျားကိုအလုံးစုံဖြည့်ရှင်းလိုက်တော့ဘာမှသူစောရကတက်လို့မရဒီလီယောဂီရဲ့အကြောင်းပြောပြနော်စောရကတက်လို့မရဘူးအဲ့ဒါနဲ့ပဲသူဘာမှစောရကမတက်တော့ဒါပထမဆုံးကတော့သူဒီ32ခုထာတာရှုရတာကိုသူလက်မခံဘူးတဲ့ယုံလည်းမယုံဘူးတဲ့အဲ့ဒါကြောင့်သူဖောက်တော့ရောက်ကနေသူထွက်ခဲ့တာတဲ့နော်သူလည်းလာပြန်ပြီပေါ့32ခုထာတာသူရှုခိုင်းပြန်ပြီဆိုပြီးတော့ဒါနဲ့သောရကတက်တဲ့အခါကျတော့ဝိထုသာရကနှစ်ခုနဲ့သူ့ကိုထုတ်ဆောင်ပြီးတော့သူ့ကိုပြောပြတယ်။ဒါပြောရမယ်ဆိုရင်အာဂမယုတ်တိနော်။အာဂမယုတ်တိအနေနဲ့သူဘာမှသောရကတက်เสียအကြောင်းမရှိဘူး။တကယ်နိုင်ငံရနာမှာတင်ထားတဲ့တကယ်ထင်ရှားရှိတဲ့အကြောင်းအရာကြီးပဲ။အဲ့တော့သူကိုယ်တိုင်လည်းအာထုတ်ကြည့်တယ်။အာထုတ်ကြည့်တဲ့အတွက်ကြောင့်နောက်တော့သူကိုယ်တိုင်ဝန်ခံပါလေ။ဘယ်လိုဝန်ခံလဲဆိုတော့သောရကသူတမာတိတွေလည်းထက်လျောက်ရထားပြီးဆိုတော့တမာတိကူညီဖြင့်အဝင်ဝင်ချင်းခြေသက်လက်လက်စားတဲ့ကုထာနာတွေကိုကိုယ်တိုင်ရှုကြည့်ရှုတဲ့ခါကျတော့နှစ်ရက်သုံးရက်လောက်ရှုလိုက်တဲ့ခါကျတော့သူကိုယ်တိုင်ပဲဝန်ခံဘလို့ဝန်ခံလည်းဆိုတော့နော်ဘိုက်ကိုခွဲလိုက်ပြီးဆိုလို့ရှိရင်တဲ့အထဲမှာနော်ကလေးစားတွေကိုတစ်ခုစီတစ်ခုစီတွေ့ရတယ်ပဲတဲ့သူ့ရဲ့အသိဉာဏ်မှာသုံးစရာမခွတာလာကိုကြည်ရင်နဲ့ကြည့်ရှုလို့ရပါတယ်ဆိုတော့သူကိုယ်တိုင်ဝန်ခံနော်ဝန်ခံအဲ့ဒါကြောင့်မလို့ဘုရားရဲ့တရားတော်တွေဆိုတာနော်တိတိရှာလေးလာရနော်ပါဠိတော်တွေထာဂတာတွေအញ្ញအဆုံးဖြတ်တွေကိုနော်လေးလာရမယ်သင်ရောအဲဒါကြောင့်ဒီမှာပရိပု္ပ္ပာဆိုတာနော်ခန္ဓာအာယနာဓာတ်သစ္စာပိစ္ဆသမုပ္ပါစတဲ့နည်းနည်းတဲ့တရားတော်နဲ့ဆက်တဲ့ပါဠိတော်တွေထာဂတာတွေအဲ့ဒီစကားအစဉ်လေးမှာနော်ပဋ္ဌာနော်ပဋ္ဌာအဲ့တော့ဦးနော် sorry တဝနာနေရင်ပေါ့မယ်နော်အဲ့တော့ပြန်ပြီးတော့ကြွရမယ်ဆိုရင်အင်္ဂါရဲ့9ရက်ဆိုတာရှိနော်အင်္ဂါရ9ရက်ဆိုတာဘယ်ကနေစပြောရလဲပိသဝိဒပတ္တာအရှင်မြတ်တည်တဲ့နော်အဲ့တော့အလွန်တူတောင်းတဲ့အချိန်ကာလအတွင်းမှာစကားကိုပြန်ကြော့မယ်ဆိုတော့နော်စကားဆက်ကိုပြန်တော့အဆက်အနုတန်ဒီဆက်ရမယ်ဆိုရင်ဒါမဂ်ဂင်၈ပါးနဲ့ပတ်သက်တဲ့သစ္စာ၄ပါးနဲ့ပတ်သက်တဲ့သိနိုင်တဲ့ပုဂ္ဂိုလ်အဲ့တော့သွားပြောတယ်ဥက္ကဋ္ဌတင်ညူဝိပ္ပစီတင်ညူ
နေရပတ္တပရမပုဂ္ဂိုလ်ဘယ်နှမျိုးလဲ၄မျိုးတဲ့အဲ့၄မျိုးမှာဩဂတိတင်ညူဒီပစီတင်ညူဒီပုဂ္ဂိုလ်တွေကတရားတော်တွေကိုအကျဉ်းသို့မဟုတ်အကျယ်နော်သစ္စာ၄ပါးနဲ့ဆက်တဲ့တရားတွေကိုနာကြားယုံနဲ့သစ္စာ၄ပါးတရားကိုထိုးထွင်းပြီးတော့မှဖြစ်နိုင်တယ်စတန်းဝင်နေတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေရဲ့မဂ်ကင်၈ပါးနဲ့ဆိုင်တဲ့အကျင့်တွေကိုကျင့်ရမယ့်အချိန်ကဘယ်အချိန်လဲတရားနာနေတဲ့အချိန်ကာလပဲဖြစ်တယ်နော်အချိန်ကသိပြီးတော့တူတောင်းတာနော်တရားနာယုံလေးနဲ့သူတို့မှသိနိုင်လွန်တူတောင်းတဲ့အချိန်လေးမှာပဲမဂ်ကင်၈ပါးကိုစုံညီအောင်ကျင့်နိုင်ပြီးတော့จุดတန်းဝင်သွားကြအဲ့ဒီပုဂ္ဂိုလ်တွေဟာဘလိုပုဂ္ဂိုလ်မျိုးလဲလို့ဒါကိုစာမှာရှင်းလင်းချက်ပြတဲ့နေရာမှာဇေဝအဖြစ်ဘလိုပုဂ္ဂိုလ်မျိုးလဲဘလိုပုဂ္ဂိုလ်တွေကအဲ့လောက်တူတောင်းတဲ့အချိန်ကာလလေးမှာပဲမဂ်ကင်၈ပါးကိုစုံညီအောင်ကျင့်နိုင်လို့จุดတန်းဝင်သွားကြရတာလေဆိုရင်ဇေဝအဖြစ်ပဋိသင်္ဗိဒာဉာဏ်ကိုရောက်ရှိတော်မူကြတယ်ပဋိသင်္ဗိဒာပတ္တအရိယသူတော်ကောင်းတွေဖြစ်ကြတယ်ပဋိသင်္ဗိဒာပတ္တယန္တအရှင်သူမြတ်တွေဖြစ်ကြအဲ့ဒီယန္တအရှင်သူမြတ်တွေဟာနော်ယန္တအရှင်သူမြတ်တွေရဲ့ပဋိသင်္ဗိဒာဉာဏ်တော်မြတ်တွေဟာသူကပြောတယ်အကြောင်းအရာ၅မျိုးကြောင့်တန့်ရှင်းစင်ကြရတယ်ပဋိသင်္ဗိဒာပတ္တအရှင်မြတ်တွေပြည့်စုံရမယ်အင်္ဂါရဲ့နော်ရှင်းရှင်းတော့ဒီအင်္ဂါရဲ့တွေနဲ့ပြည့်စုံထားပြည့်စုံထားမယ့်အင်္ဂါရဲ့ကိုတောင်းရှင်းပြနော်ဘုသူရိမေအထကထာနော်ဒုတိယအတွဲစာမျက်နှာ82မှာဖော်ပြထားတဲ့အချက်5ချက်ပဋိသင်္ဗိဒပတ္တယန္တအရှင်သူမြတ်တွေပြည့်စုံရမယ့်အင်္ဂါရဲ့တဲ့နံပါတ်1ကပါလေအဓိကမအဓိကမဆိုတာဘာဖြစ်လဲအတ္တဘုံလို့ခေါ်တဲ့အရိယဘုံကိုအတ္တဘုံလို့ခေါ်တဲ့အနတ္တဘုံကိုဆက်ရောက်တာနော်အနတ္တဘုံကိုဆက်ရောက်တာအဲ့တော့အရှင်မြတ်ကြီးတွေရဲ့ပဋိသင်္ဗိဒာဉာဏ်ဤဟာတဲ့တ္တခလို့ခေါ်တဲ့အရိယဘုံကိုရောက်မှနော်တ္တခဘုံလို့ဆိုတဲ့အရိယဘုံကိုဆက်ရောက်တော်မူမှသူသဖြင့်အတ္တခလို့ခေါ်တဲ့အနတ္တဘုံကိုဆိုက်မှအလွန်ကဲနေတကွာတန့်ရှင်းကြတယ်ပရိယတ္တိဆိုတာကဘုရားရှင်ရဲ့ပိဋကတ်သုံးပုံဆိုတဲ့ဘုရားစကားကိုသင်ယူရမယ်ရုပ်ဖတ်တရားဆရာမယ်ပရိယတ္တိအထူးသဖြင့်ရှိရှိဘုရားရှင်ရဲ့သာသနာ့ဘင်းမှာလည်းပဲအဲ့ဒီအင်္ဂါရက်တွေနဲ့ပြည့်စုံအောင်ဂျိုပန်းထားပြီးရမယ်နော်ရှိရှိဘုရားရှင်ရဲ့သာသနာမှာပရိယတ္တိနော်အဲ့တော့ဘုရားရှင်ရဲ့ဒါအဆုံးအမတွေဒါဒီခေတ်မှာဒါဥစဉ်တို့ဒါရှေးရှေးငယ်စဉ်ကသင်ယူထားတဲ့စဉ်ဒါရှေးရှေးလို့ပြောလို့ရတာနော်ဒီဘဝမှာစဉ်ဒါရှေးရှေးသင်ယူထားပြီးဖြစ်တာနော်ငယ်စဉ်ကသင်ယူထားတယ်နော်မနေ့တနေ့ကသင်ယူထားတယ်ဒါလည်းပဲဒါရှေးဖြစ်သွားတာနော်ဒီသာသနာ့ထဲမှာဆိုလို့ရှိရင်လည်းပဲဒီလိုယူဆလို့ရတယ်ရှေးရှေးဘုရားရှင်တွေရဲ့သာသနာမှာဒီအင်္ဂါရက်တွေနဲ့ပြည့်စုံထားမယ်ပရိယတ္တိပိဋကတ်သုံးပုံဘုရားစကားကိုသင်ယူရမယ်ရုပ်ဖတ်တရားဆရာအဲ့ဒါကြောင့်မလို့အဲ့ဒါဒီပိဋကတ်သုံးပုံကိုအကုန်ဆောင်တာကိုအပြစ်မပြောသင့်ဘူးချမ်းသာပေးနဲ့မတူဒီခေတ်မှာကတော်တော်စောရကတက်တဲ့လူတွေကများကြနော်ပိဋကတ်သုံးပုံ CD တွေလည်းရှိနေပြီနော်အဲ့တော့ပိဋကတ်သုံးပုံနဲ့ပတ်သက်တဲ့ပွဲမှာနော်ပိဋကတ်သုံးပုံဆရာတို့ရဲ့နဲ့ပတ်သက်တဲ့စည်းဝေးတစ်ခုစည်းဝေးရကြတဲ့ခါကျတော့ဆရာတော်ဘာကတင်ပြတယ်တဲ့နော်ပိဋကတ်သုံးပုံကကြည့်ရတာခက်လိုက်ခက်ခဲတော့နော်ဒါမပြောက်ပြောင်းလို့ရှေးမထေကနော်ရွံ့အောင်ရတယ်တရဆဲရတယ်အခုခေတ်ဆိုလို့ရှင်စာအုပ်တွေလည်းပေါ်လာပြီပေါ့နော်အခုခေတ်ဆိုလို့ရှင်လည်းဟို CD ဝေးတွေပေါ်လာတာသူတို့ခေတ်က CD ဝေးပေါ့အခုဆိုလို့ရှင်ယ CD ဝေးတော့မှမလိုတော့ဘူးဟုတ်တယ်မလားဒါကြီးအင်တာနက်ဘဝနေလမ်းပြီးတော့ယူလိုက်လည်းရတယ်တယ်လီဖုန်းလေးတစ်ခုရှိတယ်ဆိုလို့ရှင်လည်းပဲဟာပိဋကတ်သုံးပုံကိုစောင့်နိုင်တဲ့လူတွေဖြစ်ကုန်ကြဟုတ်လားဒါကြီးဒီပိဋကဟုတ်တပရါဖတြယ်စ်ကုန်မလားဘာနဲ့စောင့်တာလဲလက်နဲ့စောင့်ထားတာနှုတ်နဲ့အကုန်စောင့်တာမဟုတ်ဘူးအခုလူတိုင်းမှာပိဋကတ်တရတွေဖြစ်ကုန်မလားအញ្ញလို့စောင့်ကြည့်တဲ့တဲ့လူသေးလားမလို့တော့ဘူးစတစ်ကလေးတစ်ခုသေးသွားရင်ပဲစမတ်ဖုန်းလေးတစ်ခုရှိရင်ပဲဒီပိဋကတ်တရဖြစ်လို့မရဘူးလားရတယ်ဒါသူတို့ခေတ်ကဆရာတွေဒီခုနဟိုစီဝေးကြတဲ့ခါကြတော့
ဟိုနာတိပိကဒရဆိုတာနော်အဲ့လိုထိအာဂုံမဆောင်လဲပဲဒါသိညာတော့အခုခင်မှာလဲပဲလူပြောစကားတွေကြောက်မှာပဲဟုတ်လားနည်းနည်းလေးနှိပ်လိုက်တာနဲ့ဆိုရင်သိနေတာပဲဘာဖြစ်လို့အာဂုံဆောင်နေရမှာလို့အာဂုံဆောင်တဲ့အရာကိုပဲအပြစ်တင်ကြတာလည်းမရှိလားကြည့်ရရှိနော်ပါတယ်ခင်ဗျာအဲ့တော့ဒီဘုရားတရားတော်တွေဆိုတာလောကအမြင်နဲ့တွားပြီးတော့ကြည့်လို့မရဘူးသူလောကအမြင်နဲ့ကြည့်ပြီးတော့ဆုံးဖြတ်ကြမယ်ဘုရားရှင်ကိုအခုချိန်ထိနောက်တိုင်းသားတွေမကျေနပ်တဲ့အချက်တစ်ချက်ရှိဘာလဲဆိုတော့ဖခင်ဝတ္တရားမကြည်ပဲနဲ့တရားဝါးရဲ့အကျိုးဘလို့ဆောင်ရမှာတော့နဲ့ဆောရကတက်တာရှိတယ်နော်။အောင်ကြောင့်ပြုဆောရကတက်လဲဆိုတော့ရာဟုလောက်ကိုအဲ့ချိန်မှာထားခဲ့တာတော့ဒီကရေးကြရပါအေးရာဟုလောက်ကိုနော်မွေးဖွားတာနဲ့နော်ဖွားတော်မူတာနဲ့ပဲရာဟုလောက်ကိုထားခဲ့တာမဟုတ်လားထားပြီးတော့တောထွက်သွားတာမဟုတ်လားအဲ့တော့ဖခင်တောင်မကြည်တဲ့လူတယောက်ကလောကအကျိုးဘလို့သေဖို့မှလေတဲ့ဆောရကတက်တဲ့နောက်တိုင်းသားတွေရှိနော်လောကအမြင်နဲ့သူတို့ကကြည့်အားလုံးကသူတို့ဆုတောင်းနေသူတို့အကြောင်းတရားနဲ့သူတို့ရှိခဲ့ပြီလားသူတို့လက်ခံထားတဲ့အကြောင်းတရားအတိုင်းပဲဖြစ်ကြဟုတ်တယ်နော်ခုလည်းပဲဒီမှာပေါ့နော်ဖះကိုဆောရကတက်လို့မရဘူးပိဋကတ်တော်ဆိုတာကနှုတ်ကိုဆောင်းတဲ့နော်ဆောင်းရဟုတ်တယ်မလားတရားပူဇော်တယ်ဆိုတာအဲကြောင့်ရှေးရှေးတုန်းကဆရာတော်တွေဆိုရင်ဘာကြောင့်ဦးဇင်းတို့ပြည့်ရွတ်တဲ့အခါမှာဘာကြောင့်ဣတိပိသောဘုရားထည့်သွင်းရတယ်လဲဆိုတော့နော်ဖះရဲ့ဂုဏ်တော်နော်ဖះရဲ့ဂုဏ်တော်တွေကိုရုပ်ဘက်သက်သက်လိုက်တဲ့အတွက်ကြောင့်ပူဇော်ခံထိုက်သွားတာဟုတ်တယ်မလားညံတော်တွေဆိုတာလူတွေအရှိခိုးကိုခံအဲ့တော့အဲ့လိုမျိုးရုပ်ဘက်သက်သက်လိုက်တဲ့ခါဒီခန္ဓာအရာဖြစ်သွားတော့ဇေတိထိုက်သွားတာပေါ့နော်ပူဇော်ခံထိုက်သွားတာပေါ့ဓမ္မဇေတိပေါ့အဲ့ဒါကြောင့်မလို့အနည်းဆုံးဒီလိုမျိုးလေးနော်ဆံစာကုံစာကြွားတဲ့ခါတည်းပြေရွတ်တဲ့ခါတည်းမှာဣတိပိသောဘုရားထည့်သွင်းပြီးတော့ရုပ်ဖတ်ရတယ်ဆိုတာလေးတို့ဒါဦးဇင်းတို့မှတ်သားရဘူးတာပေါ့ဟုတ်တယ်မလားအဲ့တော့ဦးဇင်းတို့ဖះရဲ့ဒီနှုတ်ကပတ်တော်လေးဆိုတာကဖះပွင့်မှဒါတွေကသိရတာကိုဒီကဓမ္မစီဆိုတာနော်ဖះမပွင့်ရင်လောကထဲမှာရှိတဲ့ဒီတရားတော်ဆိုတာသိဖို့ဆိုတာဘလို့မှမလဲကိုယ်နဲ့နော်ဖះရှင်ပွင့်မှဖះရှင်ထုတ်ဖော်မှဓမ္မယရနာဆိုတာလောကထဲမှာပေါ်လာဘုရားရှင်ရဲ့တဆူဆူပွင့်ဖို့ဆိုရလဲပဲသင်္ချေအနန္တအချိန်ကာလတွေစောင့်ဆိုင်းရတယ်နော်လောကမှာတန်ဖိုးရှိတဲ့ယန္တာတွေစိန်တွေကြောက်တွေဖြစ်ဖို့ဆိုရင်လည်းပဲနှစ်ပေါင်းသန်းနဲ့ချီသိန်းနဲ့ချီအဲ့ဒါကြောင့်လူတွေတန်ဖိုးထားရဆိုအဲ့ဒါနော်သူတို့ရဲ့တတ္တိတွေကလည်းပဲပျောက်ပြတ်သွားတဲ့တတ္တိတွေမရှိဘူးဟုတ်တယ်မလားယန္တာတကယ်စစ်မှန်ရင်ဘယ်တော့ပဲအချိန်ကြာကြာနော်ယန္တာဆိုတော့ဘယ်တော့မှသူ့ရဲ့အရည်အသွေးတွေပြောင်းလဲသွားတဲ့ဆိုတာမရှိဘူးအဲ့လိုနော်လောကမှာရှိတဲ့ယန္တာတွေဖြစ်ပေါ်ဖို့ဆိုတာနော်အကြောင်းတရားတွေအချိန်ကာလတွေအများကြီးဟောလာညွတ်ဖို့လိုအပ်တယ်ဘုရားရှင်တွေလောကမှာပွင့်ဖို့ဆိုရမယ်နော်ဘုရောဘုရောတိဂောတောတိတုံလဘကရောကံကထာဗုဒ္ဓဘာဝနော်အခရာဗုဒ္ဓဘာဝဘုရားပွင့်ဖို့ဆိုတာသာထားဘုရားဘုရားဆိုတဲ့စကားကိုတောင်းမှအင်တမ်းမှကြားဖို့ဆိုတာခက်ခဲပါလေ။ဒါကြောင့်လည်းဘုရားမပွင့်တဲ့ကဘာဆိုတာအများကြီးရှိရအဲ့တော့ကဘာကဘာတွေမှာဆိုအများဆုံးဘုရားပွင့်တယ်ဆိုတော့ဘုရား၅ဇူးပဲရှိရဟိုဗရကဘာမှာဆိုဘုရား၅ဇူးပဲရှိနော်တစုတာရနိမန္တနော်တာရ၃ဇူးတာနော်တာရမန္တ၄ဇူးပြဝရနော်ဟုတ်လားတစုတာရနိမန္တဝရ၃ဇူးတာဝရမန္တ၄ဇူးပြဘဒ၅ဇူးပါအဲ့တော့အလွန်ဆုံးဦးဇင်းတို့ဒါဗရကဘာမှာဘုရား၅ဇူးဆိုတာအလွန်ဆုံးပွင့်တကဘာတကဘာဆိုတဲ့အချိန်ကာလဆိုတာလေအင်တမ်းမှာအကြာညောင်းနော်ဘုရားတဆူဆူဖြစ်ဖို့ဆိုတာအနည်းဆုံး၄တင်ချင်းတဲ့ကဘာတသိပါရမီဖြည့်မှနော်ဘုရားဆိုတာဖြစ်ခွင့်ရအဲ့ဒါကြောင့်မလို့ဘုရားဖြစ်ဖို့ဆိုတာသာထားအောင်လောကမှာဘုရားဆိုတဲ့အမည်နာမကိုချားဖို့ဆိုတော့အင်တမ်းမှာခက်ခဲဒါတွေရတဲ့ပဲယန္တာထက်တဲ့အရာတွေပဲဘာဖြစ်လို့လဲရခဲ့လို့ယတနာဆိုတာတန်ဖိုးလည်းမဖြစ်နိုင်နော်အဲတကယ်ပြည်တံပရပြည်တံကြောက်ဆိုလို့ရှိရင်နော်တိုင်းပြည်နဲ့တောင်အဖို့ဖြတ်လို့မရတဲ့တန်ဖိုးရှိဘုရားဆိုတဲ့ယန္တာဆိုတာလည်းပဲဘလို့မှအဖို့ဖြတ်လို့မရဘူးအင်တမ်းမှာရဖို့ဆိုတာခက်ခဲဘုရားရှင်တွေပွင့်ထွန်းမှသိရတဲ့တရားယန္တာဆိုတာလည်းအဲ့လိုပဲယန္တာဆိုတာအင်တမ်းမှာရဖို့ရခက်ခဲတယ်နော်ပွင့်ထွန်းဖို့ဆိုတာအင်တမ်းမှာခက်ခဲဒီခက်ခဲတဲ့မြတ်စွာဘုရားရဲ့နှုတ်ကပတ်တော်လေးကိုနော်အဲဆုံးပေးကြီးတစ်သုံးလောက်ပဲဆောင်းသားဆောင်းသားဓမ္မစကြာတစ်သုံးလောက်ပဲဆောင်းသားဆောင်းသားအနတ္တလက္ခဏာသုတ်တစ်သုံးလောက်ပဲဆောင်းသားဆောင်းသားဟုတ်တယ်မလားဒီမာသီပြန်သုတ်တို့လိုဒါတွေကိုဆောင်းထားနိုင်ရင်ဘလောက်ကောင်းကလေးဒါလေးကိုရွတ်ဖတ်ရအောင်နဲ့တယ်ကိုယ်စိတ်ထဲမှာကျေနပ်ကျောင်းသားဘဝတော့ဆိုရင်အားလို့ရှိရင်ဟုတ်လားပေကြီးတွေပဲရွတ်နေပါဦးခင်ဗျာနော်
သာသင်္ကန်းမှာအားတဲ့ခြင်းဆိုရင်နော်အားလို့လည်းပြည့်ကြီးတွေကြွတ်ရွာတော်ကပြောနေတာနော်ကိုယ်စိတ်ထဲမှာဒီလိုရွံ့တရဆဲရတော်ကပြောနေတာအဲဒါကြောင့်ငယ်စဉ်တည်းကဖျားရှိခွင့်တဏှာလောက်ချင်းကြအဲ့တော့ဖျားရှင်ရဲ့ဒီပိဋကတ်သုံးပုံနှုတ်ငုံဆောင်တယ်ဆိုတာကိုသူအပြစ်မပြောရဘူးတဲ့နော်ပိဋကတ်သုံးပုံနှုတ်ငုံဆောင်တဲ့ခါကျတော့ခုဆရာတရားတွေကိုဟောမယ်ကိုနှုတ်ငုံဆောင်ထားတယ်ဆိုလို့ရှိရင်သူများတွေမေးတာနဲ့ဒီပညာရတ္တိကမိမိရဲ့စိတ်နှလုံးထဲမှာကိန်းအောင်းနေတာဖြစ်တဲ့အတွက်ကြောင့်ဘယ်ချိန်မှထုတ်ထုတ်လွယ်ကူတာပေါ့ဒီရဲ့ဆရာအဘိဓေဘာတွေအသေးစိတ်လေလာသင်ထားတဲ့အတွက်ကြောင့်ဟုတ်လားဒီလိုမျိုးလေလာသင်ထားတဲ့ဆရာတော်တွေထံကကျမ်းစာရတဲ့စကားတွေဟာအင်္ဂါမှတန်ဖိုးရှိတယ်နော်တဏှာကြီးနားထောင်လို့ရှိရင်တဏှာကြီးအတွက်မှာဟုတ်လားသိစရာလေးတွေအများကြီးရနော်ဒီလိုသိဖို့ဆိုတာဒါဆရာတော်တွေသမတော်တွေကနှစ်ပေါင်းများစွာလေ့လာထားတွေးခေါ်ထားရနော်အဲနောက်တစ်ဆင့်တစ်ဆင့်ညာတွေကိုပြောင်းတော့ပွားရတာညာတွေကို copy လုပ်ရနော်ဆရာတွေဟောထားတဲ့အစုံအမတွေကိုပြန်ပြီးတော့တစ်ဆင့်ပြန်ပြီးတော့တွေးပြီးတော့ပြန်တော့ဟောရလေ့လာအားလုံးကဘုရားရှင်ရဲ့တရားတော်ကိုအခြေခံအဲဒါကြောင့်မူရင်းဖြစ်တဲ့ဒီတရားတော်တွေကိုနှုတ်ငုံဆောင်တော်ကိုသွားအပြစ်မပြောရနော်အဲဒါကြောင့်ဒီမှာပရိယတ္တိဆိုတဲ့နေရာနော်ပရိသမိဒ္ဓပတ္တနော်တဖို့ဆိုတဲ့အင်္ဂါရပ်မှာနော်ပရိယတ္တိပဋိကသုံးပုံဘုရားစကားတော်တွေကိုသင်ယူခြင်းရုပ်ဖတ်တရားခြင်းအဲတော့ပရမပေါင်းသူတော်ကောင်းတို့အနေနဲ့ဒီဘဝမှာတရားထုရတယ်ဆိုရင်လည်းကောင်းတာပေါ့မရဘူးဆိုရင်လည်းဒါတွေအားလုံးဟာနော်ဒါဥစဉ်တို့ဒါလေ့လာထားရမယ့်အခြေခံထဲမှာပါပြီးဖြစ်တဲ့အတွက်ကြောင့်မိရဲ့ပရိသမိဒ္ဓနော်ဉာဏ်ပြည့်စုံမှုအတွက်ထဲမှာလည်းအကြောင်းထောက်ပံ့နေဖြစ်သွားတယ်အဲတော့ဘုရားရှင်ရဲ့ပဋိကသုံးပုံဘုရားစာတွေကိုသင်ယူရမယ့်ရုပ်ဖတ်တရားဆရာမယ့်ဒါတွေကပရိယတ်တိဒုသင်ရှိရှိဘုရားရှင်ရဲ့သာသနာတော်ထဲမှာအင်္ဂါရပ်တွေနဲ့ပြည့်စုံအောင်ကြိုးပမ်းပြီးဖြစ်ရမယ်တဝနာရိုးရိုးသေးသေးနဲ့လှူလာတောင်းတတဲ့ကုသတမဆန္ဒဖြင့်တတ္တမအမိရတဲ့သူတော်ကောင်းတရားတွေကိုနာကြားရဒါတဝနာဘုရားဓမ္မတွေကျင့်သုံးနေတဲ့အရာရိုးရိုးသေးသေးနဲ့တရားတော်တကယ့်လေးလေးစားစားနဲ့ဟုတ်လားတနိုင်တနိုင်ထိုင်ဖို့ဆိုတာဘယ်လွယ်မှာတော့ဟုတ်လားမလွယ်ဘူးနော်တနိုင်တနိုင်ထိုင်ပြီးတော့တရားနာထောင်ဖို့ဆိုတာမလွယ်ဘူးအဲ့တော့ဒီတရားတော်တွေကိုတစ်နေ့လည်းမဟုတ်နှစ်နေ့လည်းမဟုတ်နော်တစ်ပတ်လည်းမဟုတ်နှစ်ပတ်လည်းမဟုတ်နှစ်နဲ့ချီပြီးတော့ရိုးသေးသေးနဲ့ဒါတခါကြီးတွေနောက်လေ့လာနိုင်တယ်ဆိုတာကိုသူကဒါသဘောပေါက်အဲဒါတွေကလိုအပ်ပါနော်တရားဆိုတာနားမယ်အတ္တဝနတ္တဓမ္မတ္တပရိဟယန္တိသစ္စာ၄ပါးတရားကိုမနာတဲ့အတွက်ကြောင့်တတော်ရီဟာနော်လောကတန်ត្រာဘက်မှာဆုပ်နေကြတယ်ပျက်စီးနေကြဟုတ်တယ်မလားအရတဖို့ဆိုတဲ့အကျိုးရတဲ့တရားနေဆုပ်နေကြအဲဒါကြောင့်မြတ်စွာဘုရားရှင်ဒီလောကမှာပွင့်ထွန်းပေးရတယ်နော်ဒုက္ခံတတ္တမဒေသနာဆိုတာဘုရားရှင်တွေပွင့်ယုံနဲ့မပြီးသေးဘူးဘုရားရှင်တွေပွင့်ပြီးတော့သူများတွေပူဇော်ဖို့နဲ့ပဲအချိန်ကုန်ရမှာမဟုတ်ဘူးပူဇော်ဖို့အတွက်ပူဇော်ခံထိုက်ဖို့အတွက်လောကမှာပေါ်လာတာလည်းပူဇော်ခံယုံလေးအတွက်လောကထဲမှာပေါ်ပေါက်လာတာမဟုတ်ဘူးတဲ့နော်မင်းကဥစဉ်နာထမင်းသတိနဲ့ပတ်သက်တဲ့အကြောင်းအရာလေးဖားရနာထမင်းသတိကမြတ်စွာဘုရားကိုဒါအာဏာနော်ရုံးကျောင်းတော်ကြီးကိုစောက်လို့တဲ့နာထမင်းသတိတို့မိသားကကျောင်းတော်ကမကြီးတို့သူတို့ကိုအကြောင်းပြုပြီးတော့သူတို့ကလည်းဒီလိုဖြစ်ဖို့ဆိုတာတကယ်ပါရမီဖြည့်ခဲ့ရတဲ့ပုဂ္ဂိုလ်တွေသူတို့တွေကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကသာဝတ္ထုပြည်စည်တော်ကျောင်းတော်နော်မာပုဗ္ဗအောင်ကျောင်းတော်မှာနော်ရရှိရန45ဝကာလအတွင်းမှာ25ဝလောက်သတင်းသုံးခဲ့ကျွတ်ထိုက်တဲ့ဝေနယတွေအများကြီးရှိလို့လဲပါတာပေါ့ဒီဂရဏမတွေရဲ့နော်ဂုံတွေကိုဒီဂရဏမတွေကိုလည်းပဲဒါချီးမြှောက်တဲ့အနေနဲ့လည်းဒါပါမှာပေါ့နော်အဝတီဒီမှာလူ9ကလေးလောက်ရှိတယ်အရိယပုဂ္ဂိုလ်တွေဖြစ်မယ်ဆိုတာကိုလည်းသိလို့ပေါ့နော်အကျိုးရှိတဲ့နေရာကိုမြတ်စွာဘုရားသတင်းသုံးอ่ะနော်ကပိလဝတ္ထုပြီးမှာတော့သိလောက်ထင်နေတာမဟုတ်ဘူးများသောဖြင့်သာဝတ္ထိပြီးမှာနေခဲ့နာတပိန်းတို့ဝိသာခါရုဆိုတာလည်းတာမန်ပုဂ္ဂိုလ်တွေနဲ့မတူလောက်အောင်မင်းသာသနာကိုပန့်မိုးတဲ့နေရာမှာနော်တို့ထက်တာလွန်ပြီးတော့ထင်ရှားတဲ့ပုဂ္ဂိုလ်ဆိုတာဒါမတွေ့ရသလောက်ပဲ ဟုတ်လားသာသနာကိုနော်ပန့်မိုးမှုကောင်းကောင်းနဲ့ပန့်မိုးတဲ့ပုဂ္ဂိုလ်တွေထက်မှာနာတပိန်းနဲ့ဝိသာခါဒါထိတ်တန်းထဲမှာပါတာပေါ့နော်ကြားလိုက်တာနဲ့လူတိုင်းသိတယ်ဘယ်လိုကျန်တဲ့လူတွေကသိရောက်ထိမသိဘူးပေါ့အဲ့တော့နာတပိန်းတထေးကမြတ်စွာဘုရားကိုသိပြီးတော့အာနာနော်ဘလို့အာနာတယ်လဲဆိုတော့မြတ်စွာဘုရားကိုတဲ့သွားပြီးတော့မေးခွန်းတွေသွားမေးလို့ရှင်မြတ်စွာဘုရားပင်ပန်းလိမ့်မယ်အဲ့ဒါကြောင့်သူတစ်ခါမှမြတ်စွာဘုရားကိုမေးခွန်းတွေမမေးဘူးဟုတ်တယ်မလားကောသလရုဆိုရင်မြတ်စွာဘုရားအားအရင်သွားသွားမေးတာမဟုတ်လားနေ့တည်းဆိုလို့ရှင်လည်းပဲသွားပြီးတော့ဟုတ်လားမြတ်စွာဘုရားကိုမေးခွန်းတွေမေးကြနော်တရားမင်းကခိုင်းလို့သွားတာနဲ့ဟုတ်လားသူ့ချိန်နဲ့သူမေးခွန်းတွေမေးကြနာတပိန်ကတော့မြတ်စွာဘုရားကိုမမေးဘူးတဲ့ဘာဖြစ်လို့မမေးသလဲဆိုရင်မြတ်စွာဘုရားပင်ပန်းမှာဆိုလို့တဲ့မြတ်စွာဘုရားကတနေ့နေ့
တရားလည်းဟောရတယ်သရဝါတွေချစ်ချွတ်တော့ပင်မတဲ့အခါကျတော့သူသွားပြီးတော့ပု္ပ္ပစာတွေမင်းလက်ဆိုဘုရားပင်မမှာဆိုလို့ဆိုတော့အာနာလို့မမေးဘူးတဲ့အဲ့တော့မြတ်စွာဘုရားကဒါမင်းရှိတဲ့စကားရဲ့ရှိတယ်ပေါ့နော်တကယ်တော့ဘုရားရှင်တွေလောကမှာပေါ်တယ်ဆိုတာကဟောဖို့ပြောဖို့အတွက်လောကမှာပွင့်ထွန်းရတာတဲ့နော်ဒီအနာထပိန်ကအာမနာတဲ့နဲ့ညာသွားအာနာတာပေါ့နော်ဒါမြတ်စွာဘုရားကသူ့အမင်းရှိတဲ့စကားရဲ့ရှိအဲ့ဒါကြောင့်လောကမှာမြတ်စွာဘုရားကပွင့်ထွန်းယုံလေးပွင့်ထွန်းတာမဟုတ်ဘူးတော်ရရဲ့အကျိုးအတွက်ဝိနည်းရရဲ့အကျိုးအတွက်လွယ်လွယ်သလို45ပါးကာလပတ်လုံးမနာမနေပရိနိဗ္ဗာန်သံဃာနည်းချိန်တိနောက်ဆုံးချိန်တိကိုမြတ်စွာဘုရားကဟောဖို့ချေချွတ်ဘုရားဖြစ်တာနဲ့တပြိုင်နက်မြတ်စွာဘုရားရဲ့နော်သီးသန့်နော်တမာပတ်နဲ့အနာယူခွင့်ရှိတယ်ဆိုတဲ့ရက်က49ရက်ပဲရှိနော်ဇန်နာရီကအားရင်အားသလိုဂျိုချာဂျိုချာလေးတမာပတ်ဝင်စားခွင့်ရနော်နော်နေ့ရောညရောနော်အချိန်ပြည့်မြတ်စွာဘုရား45ဝါကာလပတ်လုံးမှာ49ရက်အတွင်းကိုဟိုတမာရီတွေတမာပတ်တွေနဲ့ဒါနေခွင့်ရတဲ့အချိန်ကာလအဲ့လောက်ပဲရှိ။ညနေအချိန်ကသရဝရရဲ့အကျိုးတက်ဘုရားဖြစ်တာနဲ့တူနေနေဟုတ်လားချွတ်ချွတ်ထက်တဲ့သရဝရကိုရှာတာ။သာသာချင်းဘုရားဖြစ်တာနဲ့ဉာဇဝီ၅ကိုတရားဟောဉာဇဝီ၅ကိုမူပြုတဲ့နတ်တေသမားတွေများစွာဒီတရားတစ်ပုဒ်မှာပဲကျွတ်တန်းတွေဝင်သွားကြတာအများကြီးနော်38ကလေးတော့နတ်တေသမားတွေကျွတ်တန်းဝင်သွားကြ။ဘိနိဗ္ဗာန်သံဃာနည်းမှာလည်းနောက်ဆုံးသာဝကနော်သုပ္ပတ္တပရပိုက်ကိုဟောခဲ့ရ။အဲဒါကြောင့်မြတ်စွာဘုရားလောကမှာပေါ်တယ်ဆိုတာဒုက္ခံတတ္တမဒုက္ခတတ္တမဒုက္ခံတတ္တမဒေသနာနော်။အဲတော့မြတ်စွာဘုရားပွင့်တော်လေးပဲသရဝါရီအတွက်ကျိုးတရားရဖို့အတွက်ချမ်းသာဖို့အတွက်အကြောင်းတရားတွေနော်။တရားဓမ္မတွေဟောပြောတယ်ဆိုတာလည်းပဲဒုက္ခတည်းနည်းမြတ်စွာဘုရားဟောကြားတဲ့အတွက်ကြောင့်သရဝါရီအိုနာတိဒုက္ခကနေလွတ်ကြရ။အဲဒါကြောင့်လို့မြတ်စွာဘုရားရဲ့တရားတော်တွေကိုရိုးရိုးသေးသေးနဲ့ဦးဇင်းတို့တွေအချိန်ပေးပြီးတော့နားယူရတယ်လေ့လာရနော်လိုလားတဲ့ဆန္ဒယူသေးတဲ့အလေးမြတ်ပြုတယ်နော်အလွန်လိုလားတောင်းတတဲ့ကုသသမဆန္ဒတွေနဲ့သရမအမိရတဲ့ဒီလိုကောင်းတရားတွေကိုနားကြားတာဟာတဝနာပရိပု္ပ္ပစာဆိုတာကခန္ဓာအာယနာဓာတ်သစ္စာပရိစ္ဆေသမုပ္ပါဒ်စတဲ့နည်းနည်းတဲ့တရားတော်နဲ့ဆက်ရှင်တဲ့ပါဠိတော်တွေထပ်ထားပြီးနော်ဒါဒါတွေစကားဆင်မာလာတဲ့ဗရထပုတ်အနှက်တွေသိခဲ့တဲ့ပုတ်တွေရဲ့အဓိပ္ပာယ်ဆိုလိုရင်းသဘောတွေနော်သိဖို့ရန်ခက်ခဲတဲ့ပုတ်တွေကိုအကျယ်ဆုံးဖြတ်တဲ့စကားတော်တွေကိုသင်ယူရမယ်တဲ့နော်အဲ့ဒါကိုအချင်းချင်းပြီးတော့ပြောရမယ်ဆိုရင်မစွာဘုရားရဲ့နော်တရားတော်တွေကိုဆုံးဖြတ်ကြောင်းဖြစ်တဲ့စကားတော်ဆိုတာအထက်ထားတယ်သံဃာဆိုတော့သေတော့ကတရားအကျင့်တွေကိုကြည်ချဲ့ပြီးတော့ရှင်းပြရဲ့ဒီထပ်ထားရဲ့ရှင်းပြချက်မှမပါရင်ဦးဇင်းတို့တွေဘုရားဟောအစိုးမကိုအသေးစိတ်သိဖို့ဆိုရင်အနမခက်ခက်မခင်ရှင်းပါနဲ့ပတ်သက်တဲ့အိပယ်ဖွင့်ဆိုချက်အသေးစိတ်ကိုသိဖို့ဆိုရင်အနမခက်ခက်နော်အဲဒါကြောင့်မလို့ပရိသန်ပိကညာဆောက်ရတော်မူလို့တဲ့သူတော်ကောင်းတွေဟာဘာလို့ရမလဲရှိရှိဘုရားရှင်တွေရဲ့သာသနာတော်ထဲမှာလည်းပဲအထူးသဖြင့်ဒီအင်္ဂါရက်နဲ့ပြည့်စုံအောင်ကြိုးပမ်းထားပြီးခရမယ်အဲ့တော့ဒါကြောင့်မလို့ဦးဇင်းတို့တရားတော်တွေကိုလေ့လာတဲ့အခါမှာပြည့်ပြည့်စုံစုံလေ့လာအခုဒီကျင့်စဉ်နဲ့ပတ်သက်တဲ့တရားတော်တွေမာသီဗြဟ္မသုတ်နားခြင်းနဲ့ဆိုရင်ဘောဇရဘုရားကတလုံးမကြံတော့ပါဠိတော်တွေထာဂတာတွေတိဂါတွေနော်တိဂါတွေကိုစာချတယ်လို့ဆရာတော်ကနော်ထုံလို့ပြီးတော့ဒီစာတွေရောပါဠိထာဂတာမှာလည်းလာတဲ့စကားဒါမှမဟုတ်ဒီကတခါနေတရားသူပြတယ်ပြီးမှသူ့ရဲ့အထက်ကတာဖွင့်ဆိုချက်ကဘလို့ပါဟုတ်လားအာဆရာဆရာတွေရဲ့အယူဆတွေကဘလို့ပါဝိသုဒ္ဓိမမဘလို့ပါဝိသုဒ္ဓိမမဟာဒီကာမဘလို့ပါပရိသံပိဒါမမဘလို့ပါဆိုပြီးတော့ကဲအသေးစိတ်အာဟောရတဲ့နော်နာဟုရတဲ့တရားတော်တွေကဲဘလောက်တန်ဖိုးရှိနော်အဲ့တော့ပြတော်တဲ့တောင်းထဲမှာနှစ်ပေါင်းများစွာထင်နေပြီးတော့ညတိုင်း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 နှစ်20လောက်ထင်ပြီးခဲ့ရနော်ဒီတရားတော်တွေဟောဖို့ဟောကြားနိုင်ဖို့နောင်နိုင်ဖို့အနည်း20လောက်ညတိုင်းညတိုင်းညတိုင်းတော့အချိန်ပေးပြီးတော့ဆရာဘုရားကသေးသေးချာချာသရတရားကောင်းကောင်းနဲ့ဟောပေးတာနော်အဲဒါကြောင့်လို့ဒီတရားတော်တွေကိုနားတဲ့အခါမှာလေးပြီးအထက်လျောက်မိမိတို့မှာဘိဓမ္မာအခြေခံရှိထားမယ်တချို့ဆိုင်ဝိသုဒ္ဓိမဲ့အခြေခံတွေရှိထားမယ်ဆိုတိတ်မခတ်ဘူးပေါ့ဗျာအခြေခံမရှိတဲ့ပုံကိုယ်တွေနဲ့လည်းဘာမှအားငယ်စရာမလိုပါဘူးထက်ခါတစ်ခါနားပေးပါအဲဒါကြောင့်တချို့ယောဂီတွေဆိုရင်ပြောတယ်သာပထမမှာဘောဇရဘုရားဟောတဲ့တရားတွေဟာနားမလည်ဘူးတဲ့ထက်ခါတက်ခါနားထောင်လိုက်တဲ့အခါကျမှဩတရားတော်ဆက်လို့နည်းနည်းပါလားရှင်းတဲ့ဆရာအင်မတော်မှာကောင်းပါလားဆိုတော့သဘောပေါက်ပါနော်
အဲ့တော့မနားလဲလဲပဲကိစ္စမရှိပါဘူးနားလဲနိုင်တော့ကိုနားပါနားလဲနိုင်တော့ဟာနော်အရှုနိုင်ကိုအတွက်နိဗ္ဗာန်သွားတဲ့ကြောင်းလီလန်းတို့လိုပြီးတော့ဒီဟုတ်လားနိဗ္ဗာန်ဂါမိနိပရိပရာဇန်တို့လိုဒါဒီကျင့်စဉ်တို့နော်လေးစိပါဠိတဂရတိကနော်တစ်လုံးမှကြံစရာတော့ထုတ်လုပ်ပြီးတော့ပြီးထားမယ့်အကြောင်းအရာတွေကိုအကူအကားနဲ့စာမျက်နှာအညွှန်းနဲ့တကွာဘာမှမချန်ထားဘူးနော်ဒီလိုကျမ်းမျိုးဒါဒီကျမ်းစာမှာလေ့လာလိုက်တာနဲ့ကိုပဲဒီကျင့်စဉ်တွေရောစာပေယူဆတွေရောဒါတွေအားလုံးသိရဒါတွေပရိပု္ပ္ပစာနော်အဲဒါကြောင့်ဒကာဓမ္မအပေါင်းသူတို့အပေါင်းတို့ပရိသံဗိဒာဉာဏ်ရချင်တယ်ဆိုရင်ပရိပု္ပ္ပစာဖြစ်တယ်ပါဠိထာတာတို့လည်းပဲဒါလေ့လာသင်ပြမယ်နောက်တစ်ခုကနံပါတ်5ကပါလဲပုဗ္ဗပယောကပုဗ္ဗပယောကဆိုတာဘာကိုပြောတာလဲဝိသုရိမေအထကထာစာမျက်နှာနော်ဒုတိယတွဲစာမျက်နှာ52မှာဘယ်လိုပြောထားတယ်လဲဆိုတော့ဥပ္ပယောဂောပုဗ္ဗယောဂောနာမပုဗ္ဗဗုဒ္ဓံသာသနိကတပစ္ဆာဂတိကဘာဝေနယာဝအနုလောမဂောဓဗုတမိပံယာဝဝိပဿနာအနုယောဂောအရာဂမာတိကာမာကဘယ်လိုထပ်ဖွင့်လဲဆိုယာဝအနုလောမဂောဓဗုတမိပံတိသင်္ခာရုပိက္ခာညာနာမညာနာမဟာတဲ့သင်္ခာရုပိက္ခာညာနဲ့အဲ့တော့ဒါကိုအဓိပ္ပာယ်ဘယ်လိုဖွင့်ဆိုထားသလဲဆိုတော့ရှင်ရှင်ဘုရားရှင်တွေရဲ့သန္ဓေအတွင်းမှာသံခန်သွားတဲ့အခါမှာကမ္မထံကိုစောင်းတာသံခန်ရွာကအကြောင်းကိုပြန်လာရာမှာကမ္မထံကိုစောင်းတာဒီလိုအသွားပြန်ကမ္မထံကိုစောင်းတယ်နော်ကမ္မထံကိုအသွားစောင်းတယ်ပြန်စောင်းတယ်သံခန်ရွာမှာနော်သံခန်ကြွတဲ့အခါကျွန်တို့ယောဂီတွေလည်းပဲဒါသံခန်တဲ့အချိန်မှာဆိုရင်လည်းပဲဒါသံခန်ကြွတဲ့အခါမှာသံခန်တွေပြန်တဲ့အခါမှာမိမိကမ္မထံတရားတွေကိုနှလုံးသွင်းပြီးတော့ဒါကျင့်မယ်ဆိုရင်လည်းဒါကိုဘာလို့ခေါ်လဲကတ္တာပစ္ဆာဂတိကကျင့်ဝင်ဖြစ်တယ်လို့ခေါ်ကတ္တပစ္စာဂတိကကမ္မထံကိုစောင်းနေဆိုတာကမ္မထံကျင့်ဝင်ဖြစ်ပြီးတော့ကမ္မထံဘာဝနာတဲ့နော်ဝိပဿနာဘာဝနာကမ္မထံကိုစီစဉ်ပွားများအားထုတ်တဲ့နေရာမှာအနုလောမဉာဏ်ကုတ္တပုဉာဏ်ရဲ့အနည်းပါးမှာဖြစ်တဲ့သင်္ခါရုပ္ပခဉာဏ်ကိုရောက်တဲ့အထိနော်ဝိပဿနာကမ္မထံကိုအပတ္တကိုအားထုတ်ဖူးခြင်းတဲ့အဲ့ဒါကိုဘာလို့ခေါ်လဲပုဗ္ဗပယောကနော်အဲ့ဒါကြောင့်တချို့တွေကလွယ်တဲ့ထင်နေတာနော်ဂုဏ်ရှင်ရှင်ညသီတာခာတို့နော်ဟုတ်စင်္သာရိပုတ္တရာတို့နော်တရားနာအောင်နဲ့သိတာပဲအနာထပေတို့နော်သူတို့ဘာမှအိဋ္ဌဒုက္ခအနတ္တရှုတာလည်းမပါပဲနဲ့သူတို့လည်းရတာပဲမဟုတ်လားဆိုပြီးတော့ပခုံးရှင်ရှင်ညအနည်းအဥစဉ်ထိုင်ဖောက်ကရိတ်တာနေပြီးတော့လေစိတ်ကိုဆင်းတယ်ဘမောင်းလေစိတ်မှာအဲတော့အဲ့မှာတရားတွေလည်းတေချာအားထုတ်ထားတော့နော်အဘိဓမ္မာဆရာမလည်းဖြစ်တဲ့ထိုင်ဒဂမိုင်းတယောက်ကအဲဒီထိုင်ဖောက်ရိတာရဲ့ကျောင်းဒဂမိုင်းရဲ့တကယ့်အငယ်ချင်းပေါ့နော်ဓမ္မမိတ်ဆွေကျောင်းဒဂမိုင်းကြီးကတော့သူကိုဗစ်ဖြစ်တဲ့အတွက်ကြောင့်ကိုဗစ်ကနေလန်ထားစားဆိုတော့သူလာမတွေ့နိုင်အဲ့တော့သူငယ်ချင်းပဲလာဒီစိတ်မှလာတွေ့အဲ့တော့ဝိပဿနာရှုတဲ့နေရာမှာတဲ့နော်အဲပြဉ္ညာတွေအအောင်ပြုပြီးတော့ရှုလည်းပဲနိဗ္ဗာန်ရတာပဲမဟုတ်လားတဲ့သူကမေးနော်ပြဉ္ညာတွေအအောင်ပြုရှုနေလည်းနိဗ္ဗာန်ရတယ်မဟုတ်လားတဲ့အဲ့လိုမျိုးလက်ခံထားကြတယ်နိဘာလို့လဲဆိုတော့ရှင်းရှင်းတော့ဆိုလို့ရှိရင်ဒီလိုမျိုးဟာလားပြဉ္ညာတွေနှလုံးသွင်းုံနဲ့ပဲတရားသူရကြတာမဟုတ်လားလို့ဒီလိုမေးကြတယ်အဲ့တော့အရှင်တရားဘယ်လိုဖြေမလဲလို့ပြောတော့နော်အဲ့တော့ရှင်းရှင်းခုနပြောတဲ့တရားနာယုံနဲ့သိကြတဲ့ဟုတ်လားသိကြတဲ့ဥက္ကဋ္ဌတင်ညူတို့ဝိပ္ပစီတင်ညူတို့ဒီပုဂ္ဂိုလ်တွေကနော်ရှိရှိတုန်းကသူတို့မှာစိတ်ကြံပွားများအားထုတ်ပြီးတာเนาะအလေးကျင့်နေရှိပြီးတာဒါလည်းဘုရားပြောကခေါ်တယ်ကမ္မထံကိုသွားဆောင်ခြင်းပြန်ဆောင်ခြင်းကတ္တပရိကတ္တပစ္ဆာဂတိကကျွံ့သမထဝိပဿနာပံဝတ္တကောင်လုံးစီထံအားထုတ်ကြဘယ်ထိသူကစီထံအားထုတ်ခဲ့ဘူးပြီးလဲအနုလောမဉာဏ်ဂောတရပုဉာဏ်ရဲ့အနည်းပါးမှာဖြစ်တယ်သင်္ခါရုတိက္ခာဉာဏ်ကိုတိုင်တည်တည်ဝိပဿနာကမ္မထံကိုအပတ္တကိုအားထုတ်ထားဘူးတာအဲ့ဒါကိုဘာလို့ခေါ်လဲပုပ္ပပယောကဝိသုရိမေကိုဒါသင်ထားတဲ့ဓမ္မတွေသိနော်ဝိသုရိမေကျမ်းတဲ့ဒုတိယအတွဲစာမျက်နာ52မာတိကာဒုတိယအတွဲစာမျက်နာ84တဲ့နော်အဲ့ဒီမှာဒါပုပ္ပပယောကဆိုအဲ့ဒါနော်ပုပ္ပယောကဆိုအဲ့ဒါဟုတ်နော်အဲ့တော့ဝိသံဝိပတ္တရောက်မဲ့ပုဂ္ဂိုလ်တွေကရှိထားရမယ်ပြည့်စုံထားမယ်အကြောင်းတရား5မျိုးအဲ့မှာသမောဟဝိနောနိသက္ကတကျမ်းမှာလည်းပဲဒါဖောစရာပြထုတ်လို့ချက်နော်
အဓိကမှာပရိယတိသဝနာပရိပု္ပစာနော်ဒါ၄ချက်နော်၅ချက်ကပုဗ္ဗပယောကအင်္ဂါရ၅ချက်နော်အဓိကမှာရယ်ပရိယတိရယ်သဝနာရယ်ပရိပု္ပစာခုနကနော်ပါဠိထာဂတာတွေကိုအဓိပ္ပာယ်ဖွင့်ဆိုချက်တွေကိုလေ့လာသင်ထားပြီးဖြစ်ရမယ်အဲ့ဒီမှာအဓိကမှာပရိယတိသဝနာပရိပု္ပစာအင်္ဂါရတွေကိုပုံစံတူဖွင့်တာဒါပေမဲ့ပုဗ္ဗပယောကအင်္ဂါရကိုကြတော့သံဃောဝိနောနိထာဂရမှာဘယ်လိုဖွင့်လဲဆိုတော့ပုဗ္ဗယောဂောနာမပုဗ္ဗယောဂဝဆရတာအတိတဘဝေဟရဏပစ္ဆဟရဏနယေနပရိဂဟိနော်ပရိဂိတကမ္မဌာနတာတဲ့နော်ဒါအဘိဓမ္မာအဋ္ဌကထာဒုတိယအတွဲစာမျက်နှာ350မြောက်ဒါဘောဇရပြထုတ်လုပ်ထားအဓိပ္ပာယ်ဘာကိုပြောတာလဲဒါသမောဟဝိနောနိထပ်ထာရဲ့အဓိပ္ပာယ်ဖွင့်ဆိုချက်နော်အဘိဓမ္မာထပ်ထာရဲ့အဓိပ္ပာယ်ဖွင့်ဆိုချက်မှာတော့ပုဗ္ဗပယောဂနဲ့ပတ်သက်လို့ဒါဖွင့်ဆိုချက်တစ်ခုပေါ့ခုနအဓိကမရဲ့ပရိယတ္တိရသမဏေပရိပု္ပ္ပစာအဲ့ဒီအင်္ဂါရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကအတူတူပဲပုဗ္ဗပယောဂအဓိပ္ပာယ်ဖွင့်ဆိုချက်ကြတော့နည်းနည်းလေးกว่าပါဘလို့กว่าတယ်လဲဆိုတော့အတိတ်ဘဝမှာကျောင်းကနေဆုံးခံရွာသို့သွားတဲ့ညမှာကမ္မထံကိုစောင်းတယ်ကမ္မထံကိုပွားများအားထုတ်တယ်နော်ကမ္မထံကိုပွားများအားထုတ်ပြီးတော့ဒါဆုံးခံသွားတယ်ဆုံးခံရွာကနေကျောင်းပြန်လဲတဲ့အခါမှာလည်းပြန်လာတဲ့အခါမှာလည်းကမ္မထံကိုနှလုံးသွင်းပြီးတော့ကမ္မထံပွားများအားထုတ်ပြီးတော့ပြန်လာတယ်နော်အဲဒါကြောင့်မလို့ပွားများအားထုတ်လက်ပြန်လာခြင်းဆိုတဲ့တင်းစီအပ်ပြီးတဲ့ဉာဏ်ဖြင့်ပိုင်းခြားယူရပြည့်တဲ့ကမ္မထဥပဒနာကမ္မထံရှိရမယ်ဒါကိုဘာလို့ခေါ်လဲပုဗ္ဗပယောဂလို့ဒီမှာတော့ပုဗ္ဗယောဂလို့ဗိဓမ္မာထာဂရကအဓိပ္ပာယ်ဖွင့်အဲ့တော့ပြန်ပြီးတော့ပြောရမယ်ဆိုရင်အဲ့ဒီအတိတ်ဘဝမှာဘုရားပြောကနော်ပုဗ္ဗယောဂရှင်းစဉ်ကိုရှင်းရင်းကိုတော့ဖွင့်ဆိုထားနော်ယေဘုရားရှင်ရဲ့သာသနာတွင်အတိတ်ဘဝဟုလေနော်ယေဘုရားရှင်သာသနာတွင်အတိတ်ဘဝဟုလေခွဲခြားပြီးတော့ဖွင့်ဘူးတဲ့နော်အတိတ်ဘဝဆိုတာနော်ဘယ်ဘုရားရှင်ရဲ့နော်သာသနာမှာလဲဆိုတာနော်ယေဘုရားရှင်ရဲ့သာသနာဘင်းဆိုတဲ့အတိတ်ဘဝယေဘုရားရှင်ရဲ့သာသနာဆိုတဲ့အတိတ်အဲ့ဒါခွဲခြားပြောထားတာမရှိဘူးတဲ့နော်အဲ့တော့ဒီဘုရားမှာလည်းပဲဒါဒီဘုရားရှင်ရဲ့သာသနာမှာလည်းပဲဒါမိမိရှေ့တုန်းကအထုတ်တဲ့ထားခဲ့တယ်ဆိုတာတိတ်လို့ပြောလို့ရတာပေါ့နော်အဲ့တော့ဘုရားရှင်ရဲ့ရှေ့ရှေ့ဘုရားလားဒီဘုရားလားဆိုတာအတိတ်ကိုခွဲခြားပြီးတော့ဖွင့်ဆိုတာတော့မရှိဘူးတဲ့သင်္ဆေပိုင်းမှာသင်္ခါရတမတဏ္ဍာနော်သင်္ခါရတမတဏ္ဍာလို့သင်္ခါရတရားကိုဥပဒနာရှုပါ30ချင်းမြောက်ကိုတော့ဒီကြမှာထပ်ကြမှာဖွင့်လာတယ်။သောသောကတုန်းကတော့သင်္ခါရုပ္ပခာဉာဏ်နဲ့ပုဗ္ဗယောဂနော်။သင်္ခါရုပ္ပခာဉာဏ်ထိအာထုပ်ဘူးပြီးတော့ဖြစ်ရမယ်လို့သူပြောထား။ဘုရားရှင်နေဆိုတော့ဟုတ်ပါတယ်။ဘုရားရှင်နေသောကကြီးနေတော်တော်များများကသင်္ခါရုပ္ပခာဉာဏ်ထိဓရမတွေကိုပွားများအာထုပ်ထားပြီးဖြစ်ကြ။သို့သောဒီမှာပုဗ္ဗယောဂဆိုတဲ့ဒီအဘိဓမ္မာထပ်ကြမှာဖွင့်ဆိုချက်ကတော့သင်္ခါရုပ္ပခာဉာဏ်ဟူ၍အတိတ်ကြောင့်မဖွင့်တာဘူးတဲ့နော်။သင်္ခါရုပ္ပခာဉာဏ်ရမယ်လို့ဒီမှာအတိတ်ကြောင့်ဖွင့်လာတာမဖွင့်ထားဘူးတဲ့ရှင်ရှင်ဘုရားရှင်တည်းရဲ့သာသနာတော်ထဲမှာပဲဖြစ်စေဒီဘုရားရှင်ရဲ့သာသနာတော်မှာပဲဖြစ်စေတဲ့ရှင်လွန်လေပြီးတဲ့အတိတ်ဘဝမှာနော်ဒုက္ခသစ္စာလို့မြည်ရတယ်ဘာလဲခန္ဓာ၅ပါးရုပ်တရားနာမ်တရားဥပါဒာနဲ့ခန္ဓာ၅ပါးဒုတိယသစ္စာမြည်ရတယ်အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံနော်ဒီအကြောင်းတရားဆိုတဲ့နှမျိုးကုန်သောသင်္ခါရတရားတွေကိုဘာလို့ရမလဲလက္ခဏာရင်၃ချက်တင်ကရှုပွား၃သက်ခဲ့ဘူးခြင်းဆိုတဲ့ဝိပဿနာဉာဏ်ကိုဘာလို့ပြောတာလဲပုဗ္ဗယောဂလို့ပြောတာเนาะပုဗ္ဗယောဂအဲ့ဒီမှာတော့ဖွင့်ဆိုချက်လေးနည်းနည်းလေးกว่าเนาะအဲ့တော့အနည်းဆုံးမိမိတို့ကနမရူပရိစ္ဆာဉာဏ်เนาะဒုတိယဉာဏ်ဖြစ်တဲ့ပစ္စယပရိက္ခဉာဏ်ဒီဉာဏ်နှစ်ပါးကိုရှုမှတ်သိသိပြီလို့ညာတပရိညာဖြင့်သိရှိပြီးတဲ့အခါမှာကျောင်းတရားနဲ့တကွာသောဒီခန္ဓာ၅ပါးယုတ်တရားနဲ့တရားတွေကိုသမသနာဉာဏ်ဖြင့်လက္ခဏာရဲ့၃ဉာဏ်တင်နိုင်ရင်ကိုပဲဒါကိုပုဗ္ဗပုဗ္ဗယောဂလို့ပြီးပါလေဆိုပြီးတော့ဒါဗိဓမ္မာအဋ္ဌကထာမှာပြောဖွင့်တယ်နော်အဲ့လိုဖွင့်တာဒါဘုဒ္ဓဒရေးရာဆိုင်ရာပေါ့နော်ဒါကြောင့်ပရိသမိတာပတ္တအဲဒါကြောင့်မလို့မိမိတို့ကနောင်နောင်ဘုရားရှင်တွေရဲ့လက်ထက်ဒီဘုရားမှာတရားဓုမင်းအားလို့နောင်နောင်ဘုရားရှင်တွေရဲ့လက်ထက်မှာတရားနာယုံနဲ့မိမိတို့ကသူကပြောသလိုဥဒိတင်ညူပိစိတိတင်ညူဖြစ်ချင်တဲ့ဒီအကြောင်းကားမျိုးပြည့်စုံဖြစ်ချင်ထားမှာပေါ့ဟုတ်တယ်မလား
အဲ့ဒီဘဝမှာတခါတည်းတရားရသွားတော့လေဒါပြီးသွားတာပေါ့နော်မရဘူးဆိုလို့ရှိရင်မိမိတို့တို့လေ့လာထားတဲ့တရားတွေကြီးမိမိတို့အတွက်ဟုတ်လားအခြေခံအကြောင်းတရားတွေအနေနဲ့ဖြစ်သွားမှာပေါ့ဒါကြောင့်မလို့ဦးဇင်းတို့ကတရားဓမ္မတွေကိုလေ့လာရမယ်အားထုတ်ရနော်အဲ့ဒါကြောင့်မလို့တင်ပြတဲ့အကြောင်း၅မျိုးမှာပရိယတ္တိဘာဝနာပရိပု္ပ္ပစာတဲ့နော်အဲ့ဒီအင်္ဂါရက်၃ရက်တွေကတော့ဒိဋ္ဌံပိဒါညာနေရဲ့အစင်တန်မြမမှုအစင်တန်မြမမှုဟုတ်လားအစင်တန်ထုထေကွဲပြားမှုတာနဲ့အားကြီးတယ်မိဟာအကြောင်းတရားတွေဖြစ်ကြတယ်ပုပ္ပယောဂအင်္ဂါရက်ကတော့အဓိကမအမိရတဲ့အရိယမဂ်ဖို့ရဲ့အားကြီးတဲ့မိဟာအကြောင်းတရားဖြစ်တယ်အဲ့ဒါဆိုရင်ယင်ပုပ္ပယောဂအင်္ဂါရက်ကပရိသင်္ပိဒါညာရဲ့အစင်တန်မြင့်မှုမမြင့်မှုအစင်တန်ထုထေကွဲပြားမှုအကြောင်းတရားမဖြစ်တော့ပြီလို့လို့မေးရန်ရှိနော်အဲ့တော့မေးမယ်ဆိုရင်တော့ဖြစ်တယ်တဲ့သို့တော့ပုပ္ပပယောဂအင်္ဂါရက်ကအဓိကမအမိရတဲ့အရိယာမတ်ဖို့ရဲ့အားကြီးတဲ့မိယာအကြောင်းတရားဖြစ်တယ်လို့ပရိသမ္ပိဒါညာတို့ရဲ့အစင်တန်မြင့်မှုအစင်တန်မမြင့်မှုထုထေဝေပြမှုရဲ့အားကြီးတဲ့မိယာအကြောင်းတရားတော့မဖြစ်ဘူးတဲ့အားကြီးတဲ့မိယာအကြောင်းတရားမဖြစ်ဘူးအပေထောက်ပံ့နဲ့ဥပထမ္ပကအကြောင်းတော့ဖြစ်တယ်ပရိယတ္တိရဲ့သဝနရဲ့ပရိပု္ပ္ပစာအကြောင်း၃မျိုးကတော့ရှင်ရှင်ဘုရားရှင်ရဲ့သာသနာတော်မှာဖြစ်စေဓမ္မမို့ဤဘုရားရှင်ရဲ့သာသနာမှာပဲဖြစ်စေရှင်ရှင်အတိတ်ဘဝပါရှင်ရှင်လည်းရှိခဲ့သည်ဖြစ်စေမရှိခြင်းလည်းဖြစ်စေပုပ္ပယောဂဆိုတဲ့အကြောင်းတရားကရှင်ရှင်ဘုရားရှင်ရဲ့သာသနာတော်တွင်သို့မို့ဤဘုရားရှင်ရဲ့သာသနာတော်တွင်ဆိုတဲ့ရှင်ရှင်အတိတ်ဘဝယခုဘဝနော်ဒုက္ခသစ္စာသမုဒိသစ္စာအမြင်ရတဲ့သင်္ခါရတရားတွေကိုဘာလို့ရမလဲအိစာဒုက္ခအနတ္တလက္ခဏာသုံးတာတင်ရှုပွားသုံးသက်ခြင်းဆိုတဲ့ဘာလို့ကလဲသမတနာလုံးကဒါသမတနာညာဘက်မှာဆိုရင်ဒါဝိပဿနာရဲ့ရှုခံတရားတွေကိုဒါလက္ခဏာသုံးတာတင်ရှုอ่ะအဲဒါကြောင့်လို့သမတနာလုံးငန်းလို့ခေါ်တယ်ဝိပဿနာလုံးငန်းเนี่ยกินပြီးတော့ဘာလို့မရနိုင်ဘူးလဲပရိသင်္ပိဒါညာမို့မရနိုင်ဘူးပုပ္ပယောဂနဲ့အဓိကမဆိုတဲ့အကြောင်းအင်္ဂါရက်နှမျိုးကအပေါင်းနဲ့ဖြစ်ပြီးတော့ပိဋကဝိဒညာဖြစ်ပေါ်အောင်အားပေးထောက်ပံ့အတွက်နော်ပိဋကဝိဒညာတွေကိုတန့်ရှင်းအောင်ပြုလုပ်ကြတယ်ပုပ္ပယောဂနဲ့အဓိကမဆိုတာပြောနေကမ္မထံသွားဆောင်တဲ့အပြန်းဆောင်အဓိကမအကြောင်းနှစ်ရက်ကတော့ပိဋကဝိဒညာဖြစ်ပေါ်အောင်အားပေးထောက်ပံ့ပြီးတော့ပိဋကဝိဒညာကိုတန့်ရှင်းအောင်ပြုလုပ်ကြဒါကြောင့်မလို့ပုပ္ပယောဂအင်္ဂါရက်ကပရိသမ္ပိဒါရဲ့အစင်တန်းမြင့်မားမှုအစင်တန်းမြင့်မားမှုအစင်တန်းတွေအထူးကွဲပါမှုရဲ့အားကြီးတဲ့မိဟာအကြောင်းတရားမဖြစ်ပေမဲ့အားပေးထောက်ပံ့တဲ့ဥပထမ္ပကအကြောင်းတရားဖြစ်တယ်နော်အဲဒါလို့ဒါလေးကပရိယတ္တိနဲ့ပတ်သက်တဲ့သိစရာအဆုံးဖြတ်တယ်ပေါ့ဥအဆုံးဖြတ်တယ်ကိုပြောပြတာနဲ့ပဲ9နာရီကျော်သွားပြီနော်အဲဒါကြောင့်မလို့ဆင်တို့အခုနိဗ္ဗာန်ရချင်တယ်ဆိုလို့ရှိရင်အဲ့တော့ဒီဘဝမှာပဲဖြစ်စေเนาะဒီဘဝမှာမရရင်တော့မှနောက်ဘဝမှာမျိုးစရိတ်လေးနဲ့ရဖို့ပဲဖြစ်စေဒီဘဝမှာတော့အနည်းဆုံးတမတ်တဖို့ရပြီဆိုရင်တော့ကျွန်တော်ဘာမှပူစရာမလိုတော့ဘူးပေါ့เนาะအဲ့တော့ပဲဘေးလည်းရောက်စရာမလိုတော့ဘူးဒါတမတ်တဖို့အနည်းဆုံးညာမရသေးဘူးဆိုရင်တော့ဒါသိအသေးချဘူးပေါ့เนาะသိမသေးချောင်းအဲ့တော့သေချာမှုကိုရစေတတ်တဲ့ညွန်ပရိပတ်တွေဖြစ်တဲ့မြတ်စွာဘုရားအဆုံးအမသာသနာအောင်မဂ္ဂင်၈ပါးတရားသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်သီလတွေကိုအခြေခံအနည်းဆုံး၅ပါးသီလကိုစောင့်တည်လို့ခုလိုကြောင်းခွင့်သင်တဲ့အခါမှာလည်း၉ပါးသီလ၈ပါးသီလ၁၀ပါးသီလစသည်ကိုမိမိတို့စွမ်းနွမ်းလို့စောင့်တည်လို့ပြီးရင်မြတ်စွာဘုရားဆုံးမထားတဲ့အတိုင်းသမထဘာဝနာကမ္မထံ၄၀တဲ့ကတစ်ခုကိုစဉ်တဲ့ကြသမာဓိကိုထူထောင်လို့သမာဓိကိုအခြေခံပြီးမှသိသင့်သိထိုက်တဲ့ဝိပဿနာရဲ့အရှုခံတွေဖြစ်တဲ့နော်ယုတ်တရားနံတရားဆိုတဲ့ပရမတ္ထတရားတွေဒိဋ္ဌိဝိတ္တိဉာဏ်ဖြစ်ဖို့ဒီလိုချင်းတစင်တက်ပြီးတော့ခန္ဓာ၅ပါးယုတ်တရားနံတရားတွေရဲ့အကြောင်းတရားတွေကိုရှာဖွေလို့ငုတရားသက်စာတွေကိုနားလည်လို့အရှိပြီးပြီဆိုလို့ရှိရင်ဝိပဿနာရဲ့ခြေဘက်မှာသိထားရမယ်ဒုက္ခသစ္စာဆိုတဲ့ခန္ဓာ၅ပါးယုတ်တရားနံတရားတွေကိုလည်းသစ္စာပြောင်းဟောတဲ့အတိုင်းပဲဓာတ်တွေအနေနဲ့လေ့လာပြီးတဲ့အခါမှာလက်တွေ့အနေနဲ့ရှင်းသုံးလို့ဒီခန္ဓာ၅ပါးယုတ်တရားနံတရားဆိုတာလည်းပဲအကြောင်းပဲဖြစ်ပေါ်လာတာမဟုတ်ဘူးဝိဇာတနာဥပါဒံခြံနဲ့ကံဆိုတဲ့အကြောင်းတရားကြောင့်ဖြစ်ကြရတာဖြစ်တော့အကြောင်းတရားဖြစ်တဲ့
နော်ပရိသတ်သမုပ္ပါဒ်တွေကိုလည်းပဲဟိုတိုင်းမှာကကိုယ်ပိုင်ညာနဲ့ဖြင့်သိအောင်ရှုမှတ်လို့ဆက်ပြောပြီးတဲ့ဤစနစ်တိုင်းရှုမှတ်ပွားများအားထုတ်လို့သိရှိပြီးတဲ့အခါမှာအကြောင်းတရားရောအကျိုးတရားရောအကြောင်းတရားရောအကြောင်းတရားနဲ့တကွာတော့ဒီခန္ဓာ၅ပါးယုတ်တရားနံတရားတွေဟာမြဲတဲ့တရားတွေမဟုတ်ဘူးအမြဲတဲ့တရားတွေပဲလို့သိအောင်ရှုပြီးတော့အိ္ိဆာလို့နှလုံးသွင်းမယ်ဒီခန္ဓာ၅ပါးယုတ်တရားနံတရားတွေဟာဖြစ်ခြင်းပြခြင်းတန်ကြက်တွေဖြင့်မြဲတမ်းမြဲမှန်အိ္ိဆာခံရတဲ့နော်ဆင်းရဲတဲ့သဘောကိုမြင်အောင်ကြည့်ပြီးတော့ဒုက္ခလို့ရှုလို့နော်နဲ့တာရမရှိနော်အတ္တမဟုတ်တဲ့နဲ့တာရမရှိတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အတ္တလို့သက်နိုင်သုံးနာတင်းပြီးတော့ရှုတဲ့အခါမှာမိမိတို့ရဲ့ဝိပဿနာဉာဏ်နဲ့ဒီတတိယချင်းတတိယချင်းရှင်းတာလာလေရှင်းတာလာပြီဆိုလို့ရှိရင်မိမိတို့ရဲ့ဝိပဿနာဉာဏ်ရဲ့အဆုံးမှာမိမိတို့လိုလားတဲ့အခုနိဗ္ဗာန်ဆိုတဲ့တရားကိုရကြပါလိမ့်မယ်။ဒါကြောင့်အလုံးစုံပေါင်းဘုရားကောင်းတို့တွေလည်းပဲမြတ်စွာဘုရားသုံးပါးထားတဲ့ဒီဇန်နပိဋကတော်မှာလာတဲ့အဆုံးအမတွေကိုယုံကြည်နဲ့လေ့လာလို့နင်းလို့ချင်းချင်ပွားများအားထုတ်ကြလို့မိမိတို့လိုလားတဲ့အတိုင်းပဲသံဃာရဲ့ထွတ်မြောက်ကြောင်းဖြစ်တဲ့နော်ဘုဒ္ဓခအားလုံးတို့ရဲ့ကင်းကျင်ရာဖြစ်တဲ့မချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာတရားတွေကိုတဆင့်ပြီးတဆင့်အောင်မြင်အောင်ကျန်ကြိုးကိုပွားများအားထုတ်နိုင်ကြပါစေ Sadhu, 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 ba pya.